ဖြစ်ပါတယ်။
ကိုယ်စောနဲ့ဖြာကတော့အများကောင်းမှုရေသာကုသိုလ်ရှင်ကိုဖို့တန်တဲ့ခါကြီးသုံးမှာကိုပဲတီးဖိဇာကုသိုလ်ရှင်များကတော့အောင်ပင်လေသိမှာကိုစံဝင်မတ်ဆွေဆွေစိတ်မင်းသားဘုံမျိုးစုံရောက်ဝေးမိသားစုတို့ရဲ့ကောင်းမှုဖြစ်ပါတယ်အများပေါင်းစုရဲ့ပြုလုပ်ကြသည့်ကောင်းမှုကုသိုလ်ဝေဒီမှာဒီနေ့ညနောက်ဆုံးညတမတ္တနာကုသိုလ်ရှင် သစ္စာထက်ရွှေပရိမေတ္တာစုများဖြူစင်ထက်တန်တဲ့စေတနာနဲ့ပရိယပဋိပတ်သာသနာတောင်းဝန်ထမ်းရွက်ကြသည့်သံဃာတော်များအရုံဆမ်းမပင်ပန်းရအောင်ဆမ်းလောင်းလူဆက်ကပ်ကြတဲ့တပည့်များပြီးတော့တရားဓမ္မတွေပြန်ပွားရေးအတွက်ဘာကူမှ မျောကိုခြင်းမျောလင့်ခြင်းမရှိပဲစေရနာထက်တန်စွာနဲ့ဓမ္မပြန်ပွားရေးတနည်းနဲ့၆လတိုင်အောင်ဆောင်ရွက်ခဲ့ကြတဲ့သာသနာအလင်းရောင်တပည့်များနဲ့အလုံးသောဓမ္မသဘင်ပွဲအားခဲ့ရောက်ရှိလာကြသည့်ဓမ္မမမကတရားမြတ်လို့ကြသည့်သူတော်ကောင်းတို့အတွက်နောက်ဆုံးညမှာဓမ္မလက်ဆောင်ပေးဖို့ ရွေးချယ်ထားတဲ့တရားကောင်းစဉ်လေးကစိတ်ညစ်ရင်မှန်ကြည့်ပါပါတရားတွေလို့တရားကောင်းစဉ်ဆန်းနဲ့အောင်မိတ်မနေနဲ့ဦးဇနုမမျိုးစေရနာလူငယ်များရဲ့ဓမ္မသဘင်ရက်တုံးကဓမ္မဒါနာကုသိုလ်ရှင်များဓမ္မကတိကာတွေ ဆွာပင်ပြီးတော့ဆက်ကကြတယ်အဲ့ဒီဇံကပွဲမှာနောင်တော်ကြီးတိတကုကြတဲ့ပွဲရယ်နောင်တော်ကြီးသမန္တရာရယ်နောင်တော်ရဝင်းွယ်အင်းမာရယ်ဦးစင်းရယ်၄ပါးကြွနိုင်ပါတယ်အဲ့တော့က၄ပါးဆုံးပြစ်တယ်၄ပါးဆုံးတော့ရဝင်းွယ်အင်းမာဆရာတော်ကဦးစင်းတို့၃ပါးကို နောက်ထပ်တဲ့စာအုပ်ကလေးတအုပ်ဓမ္မလက်ဆောင်ပေးပါတယ်သူပေးတဲ့စာအုပ်ကလေးကစိတ်ညစ်ရင်ရေချိုးပါရဝင်းတွေအင်းမကစိတ်ညစ်ရင်မလုပ်ရပါဘူးအဲ့တော့ဦးစင်းကစိတ်ညစ်ရင်မှန်ကြည့်ပါဘာတရားတွေလို့ ဒီလိုအမှဆရာတော်လည်းဦးစင်းထက်၃-၄ဝန်းကြည့်ပါလေအဲ့ဒီသူလက်ဆောင်ပေးတဲ့စိတ်ညစ်ရင်ရေချိုးပါဆိုတဲ့စာအုပ်ကလေးလည်းဖတ်ကြည့်ပါလေရိုးရိုးလေးနဲ့တင်ပြထားပုံလေးကောင်းပါတယ်စိတ်ညစ်လို့ရှိရင်ရေမို့ချိုးနော်ဘုရားကလည်းသွားစိတ်မညစ်တတ်တဲ့ဘုရားရဲ့ဂုဏ်တော်တွေအယုံပြုတ်အော် ညစ်တဲ့စိတ်ကလေးဖြူအောင်လို့ဓမ္မစာရေးဆရာများကလည်ရှုတော်မျိုးစုံကနေတင်ပြပေးနေပါတယ်။တရားဟောဓမ္မကတိကပေါင်းများစွာသူလည်းကိုလူမျိုးကိုတိုင်းသူပြည်သားတွေစိတ်ညစ်နေကြမှာဆိုလို့မြတ်ဗုဒ္ဓရဲ့ဓမ္မတွေရှုတော်မျိုးစုံကနေဟောကြားပေးနေတယ်။ခုလည်းပဲ ဦးဇင်းတို့အမြင်ရှုတော်လေးရနေတတိပဌာန်ဓမ္မကိုထုတ်လို့လို့ဒီကောင်းစဉ်လေးတတ်လိုက်တာပါစိတ်ညစ်ရင်မှန်ကြည့်ပါဘာတရားတို့ဘဝမှာစိတ်ညစ်စရာစိတ်ချင်းရဲစရာစိတ်ပင်ပန်းစရာတွေ မရောမှမတွေ့မကြုံပါရစေနဲ့ဖရာလို့ဆုတောင်းမယ်ဆိုရင်အဲ့ဒီဆုပြည့်နိုင်ပါမလားမပြည့်နိုင်အဲ့တော့ဘယ်လိုဆုတောင်းသင့်တော့ဘဝမှာတွေ့ရကြုံရတဲ့စိတ်ညစ်စရာတွေစိတ်ပင်ပန်းစရာတွေစိတ်ပူလောင်ဆင်းရဲစရာတွေကြုံတဲ့အခါအဲ့ဒီစိတ်ဆင်းရဲမှု စိတ်ညစ်မှုစိတ်ပူလောင်ပင်ပန်းမှုကိုတရားဓမ္မနဲ့လွယ်လွယ်ကူကူကျော်လွှမ်းနိုင်ရပါစေသား
ရှင်ဘုရားဆိုရင်တော့ဒီစုမပြည့်နိုင်ဘူးလားစိတ်ညစ်ရင်မှန်ကြည့်ပါတခုထုတ်လိုက်ပါမယ်စိတ်တစ်ခါမှမညစ်ဘူးတဲ့သူလည်းညှို့ထောင်ဘုရားဟောတဲ့ဘုန်းကြီးမေးကြည့်လေစိတ်မညစ်ဘူးလားမေးရင်မညစ်ဘူးလို့ဖြေလို့ဘုသူဇင်တိုင်းစိတ်ညစ်တတ်ပါလေမှန်လားအဲ့တော့ ဥစဉ်တို့အခုဝိပဿနာဘုရားစကားနေဖွင့်ပေးတယ်ဆိုတာယောဂီတွေလဲဘုရားစကားနေဝင်ပြီးတော့ဝိပဿနာတရားလေ့လာလိုက်စားအားထုတ်တယ်ဆိုတာအဲ့ဒီပုသူဇဉ်ဆိုတော့စိတ်ကလေးညစ်စရာနဲ့တွေ့လို့စိတ်ညစ်တိုင်းညစ်တိုင်းညစ်တဲ့စိတ်ကိုဖြူအောင်ပြန်လှုပ်တတ်ဖို့တရားစီဘူးအားထုတ်ရတာမှန်လား ကိုယ်စိတ်ကလေးပူလောင်သွားတယ်ပူလောင်သွားတယ်အဲ့ပူတဲ့စိတ်ကိုအေးအောင်ပြန်လှုပ်တတ်ဖို့တရားလိုက်စားရတာမှန်လားစိတ်တွေပင်မလွန်သွားတဲ့ခါတိုင်းအဲ့ပင်မနဲ့စိတ်ကိုတက်တာရရအောင်လှုပ်တတ်ဖို့တရားလိုက်စားရတာနိုင်ရင်ကိုနာကြားထားတဲ့ကိုရှုမှတ်ထားတဲ့ကိုဖတ်ထားတဲ့ ကိုအားထုတ်ထားတဲ့ဒီတရားတွေဟာစိတ်ညစ်ရင်အတုံးချလို့ရမှတန်ဖို့ရှိတယ်စိတ်တွေပူတဲ့အခါအေးအောင်ပြန်လုတတ်မှတရားလိုက်စားရကြုံနတ်တယ်စိတ်တွေပင်မနဲ့ခါဒီပင်မနေတဲ့စိတ်ကိုတက်တာအောင်လုတတ်မှတရားလေ့လာရကြုံနတ်ပါတယ်ဒါကြောင့် စိတ်ညစ်စရာတွေအင်မတန်ပေါ်တဲ့လောကစိတ်ပူစရာတွေရှောင်လို့မရတဲ့လောကစိတ်ပင်မန်းစရာတွေနေ့စဉ်တွေ့နေရတဲ့လူလောကမှာလူတိုင်းလူတိုင်းဟာဒီညစ်တဲ့စိတ်ကိုဖြူအောင်လှုပ်တတ်ဖို့အရေးမကြီးဘူးလားစိတ်တွေပူလောင်တဲ့အခါပူတဲ့စိတ်ကိုအေးအောင်ပြန်လှုပ်တတ်ဖို့အရေးမကြီးဘူးလား စိတ်တည်ပင်မန်းလို့နဲ့ခါအဲ့ပင်မန်းနဲ့စိတ်ကိုတက်တာရရအောင်ဆောင်ရွက်တတ်ဖို့အရေးမကြီးဘူးလားစိတ်ညစ်ရင်မှန်ကြည့်ပါဒီတရားတင်တဲ့လူတိုင်းအတွက်အရေးကြီးတဲ့တရားလို့မှတ်လိုက်အဲ့တော့ဥစဉ်တို့ဘဝမှာစိတ်ညစ်စရာတွေမတွေ့ပြရစေနဲ့လို့တော့ဆုတောင်းလို့မရနိုင်ပါဘူးတွေ့မှာ စိတ်ပူလောင်ပင်မန်းစရာတွေမကြုံမရစေနဲ့လို့ဆူတောင်းလို့လေမရပါဘူးဒီပတ်ဝန်းကျင်မှာဒီပုထုဇဉ်စိတ်နဲ့တွားလာလှုပ်ရှားနေထိုင်ကြတဲ့လူတွေအရေးကြီးတာကစိတ်ညစ်ရင်မှန်ကြည့်ပါမှန်ကြည့်လိုက်ရင်ညစ်တဲ့စိတ်ကလေးကဖြူသွားလိမ့်မယ်မှန်ကြည့်တတ်ဖို့ပဲလိုတယ် ကဲမျိုးသမီးတွေနေတိုင်းနေတိုင်းရေချိုးပေးရင်တဏ္ဍာခမလွင်ဘူးလားတဏ္ဍာခလေးရင်ဘာကြည့်ကြလဲဟောမှန်မလို့ကြည့်တာမှန်ကြည့်တာရဲ့အဓိပ္ပာယ်လဲစဉ်းစားကြဦးဗျမှန်ကြည့်တယ်ဆိုတာမှန်ကြည့်လိုက်တော့မှန်ထဲမှာကိုယ်ရုပ်ပုံလေးပေါ်မလာဘူးလား ပေါ်လာတော့ကိုယ်မျက်နှာလေးမှာဗေနံလေးမှာအညစ်အကြေးရှိနေသလဲဗေနံလေးမှာချွေးတွေနဲ့ကြီးတွေနဲ့ဟဲ့လားဟိုအညစ်အကြေးတင်နေသလဲဗေနံလေးမှာမှဲ့မဲရှိနေသလဲဗေနံလေးမှာဝတ်ချံပေါက်နေသလဲဟောမှန်ကြည့်တယ်ဆိုတာကိုယ်မျက်နှာမှာရှိတဲ့အပြစ်အနာအစာကိုမြင်ရအောင်လို့မှန်ကြည့်တာမှန်တော့ကြည့်နေဘာလို့ကြည့်မှမသိဘူးအဲ့တော့ ရေမို့ချိုးဆက်ပြပါတိုက်ပြီးတော့ခန္ဓာကိုယ်မှာကြီးညော်တွေချွေးတွေတန်တွေတန့်ရှင်းတော့ရေချိုးလိုက်ရေချိုးလိုက်တော့အဲ့ခန္ဓာမှာတင်နေတဲ့အညစ်အကြေးတွေတန့်ရှင်းသွားလားအဲ့ချိန်မှာတဏ္ဍာခါလိမ့်နေနေရာမှန်ရှိထိုင်လိုက်ရောအကြည့်တော့ဩမှန်ကြည့်တော့ဘယ်နှလေးပဲဆက်ပြတိုက်ပြီးတော့ညစ်ကြေးကြံသေးတော့ကြည့်တာမို့လား အဲကြည့်ပြီဆိုတာမှအဲမျက်နှာမှာညစ်ကြေးဖြစ်တော်မူဆိုတဲ့အခါဘာလိမ့်ကြတာတော့
อันนี้เจ้ากูเยชูตันเส้นไปแล้วปูลุหล่าอ๋อบาลีญาณเนาะตะชู่เลยป่องตายย้ายมาป่อตะชู่เลยไม่แก่เลยมาป่อตะชู่ก็เลยญาติมาปีบีบาลีญาณเอ๊ะตะคันนี้ตะนะคะตุ้ยไปแล้วมาดุยาติมาตะนะคะอีๆนี่ป้าบ่มาตื่นท่าได้ตอหล่าไม่ตัวกูล่ะอมุธมีฤา ยุคกูมั่นแน่จิตปีณีใดอหละเปลี่ยนได้หุตล่ะแล้วเจ้ากูเนี่ยไอ้น่ะนี่สิ้นตาไปโหลต้วยจิบาဆိုတဲ့ษาကိုကလေးတဲ့မှာရေးထားတာရှိတယ်ပထမထုတ်တဲ့ษาဥပါပါနေတဲ့ပါစိတ်အလားကောင်းစင်ပါတယ်လို့ယုတ်กูမှန်แน่จิตปีณีใดอหละเปลี่ยนได้လို့ စိတ်ကိုတည်နေကြည့်ပြီးနေတိုင်းအလှပြင်နေဖို့လိုပါတယ်ရုပ်ကိုမှန်နဲ့ကြည့်ပြီးအလှပြင်လိုက်လို့မျက်နာမှာရှိတဲ့အညစ်အကြေးတွေတန့်ရှင်းသွားတဲ့အခါစင်ကြယ်သွားတဲ့အခါမျက်နာဟာလှသွားတယ်ဟုတ်တယ်လားရုပ်ကိုမှန်နဲ့ကြည့်ပြီးအလှပြင်လိုက်လို့မျက်နာမှာ အခုနာကပြောတဲ့အညစ်အကြေးတွေရှင်းသွားတဲ့အခါတန့်ရှင်းသွားတဲ့အခါမျက်နာဟာလှသွားတယ်အဲ့ဒါရုပ်လှစိတ်ကိုတည်နေကြည့်ပြီးတော့စိတ်ကိုတည်မှန်မှန်ကြည့်ပြီးတော့စိတ်ထဲမှာဘယ်နေရာဝတ်ချံပေါက်နေတယ်လဲစိတ်ထဲတော့ဝတ်ချံပဲပေါက်ပါတော့သင်စားပြောရတာသဘောပေါက်လား စိတ်ထဲမှာဘယ်နှံ့ကြီးတွေတင်းနေတော့စိတ်ထဲမှာသူများပေါ်မနာလိုဝန်တိုတဲ့အိတ်တံမစ္စရိယအညစ်ကြီးတွေများတင်နေသလားစိတ်ထဲမှာသူများပစ္စည်းမတရားလိုချင်တဲ့ဝိတ္တမလောဘအညစ်ကြီးတွေများစွန်းထင်းနေသလားစိတ်ထဲမှာတယောက်ယောက်ကိုမကျေနပ်တဲ့အမုန်းတရားဒေါသတွေများဝင်ရောက်ပြီးတော့ညစ်ပတ် ပေးချန်နေသလားလို့စိတ်ညစ်ရင်မှန်ကြည့်ပါတတိမှန်ကိုပြောတာဘာမှန်တော့နောက်ကပြရားတွေတုတ်လိမ့်ထားတဲ့ပဂတိမှန်ကိုကြည့်လိုက်တဲ့အခါမျက်နာမှန်နဲ့ပေါ်မလာဘူးလားပေါ်လာတယ်အဲ့ဒီခါကျကိုယ်မျက်နာမှာဘယ်နဲ့ဘယ်အညစ်ကြီးတင်နေတယ်ရှင်းရှင်းလင်းလင်းမမြင်ရဘူးလားဘာနဲ့ကြည့်လို့မှန်နဲ့ ကြည့်လို့ဘုသူတို့ဘုသူတို့ပုတ္တုဇဉ်စိတ်ဟာညစ်တတ်ပါတယ်ပူတတ်ပါတယ်ဆင်းရဲတတ်ပါတယ်အဲ့ဒီအခါစိတ်ညစ်ရင်မှန်ကြည့်ပါဆိုတာတတိမှန်ကိုပြောတာပါမမလေးအဲ့တော့ကိုယ်စိတ်ကလေးညစ်သွားတဲ့အခါတတိမှန်မှာကြည့်လိုက်ပါဆိုလိုတာကကိုယ်စိတ်သေးကိုတတိနဲ့ကြည့်လိုက်ပါ ကြည့်လိုက်လို့ရှိရင်စိတ်แท้เบนั้นนี่วัชฉันป่องนี่แหละတွေ့ဘူးล่ะโลภะวัชฉันตบอกกะล่ะเบนั้นนี่มาเอ่ออัญญิเจดิไปนี่ตะแลสร้าไม่ตื่นไหนปูล่ะโดดะอัญญิเจปุจจุสินสิทธิ์มาไม่ไปดอกกูล่ะเอ ยกกูมั่นแน่จิตปีณีใดอลัพเปลี่ยนยะดุสิทธิ์กูตะดีเนี่ยจิตปีณีใดอลัพเปลี่ยนบ่โลบาเดอะห่าปูรองยีจิบาเดยกละบ่แท้สิทธิ์ละบ่ก็บ่โลอะเยจิบาเดยกละปิ๊ดสิทธิ์จะปุ๊ดเตะดูเนี่ยป้องจินดะล่ะอ๋อกูก็ไปเมจิลิ ยุบละไปแม้สิทธิ์ตบอดาอิมตันปิ่วะเรตุสิทธิ์ท้าญาตะเรตุโกจินสาทัดเตตุมิตรเตยาจี้มาเรตุตะนาเงญญาทัดเตตุกรุณาเตยาอาจี้เตตุยุบละไปแม้ป้องจินคินจินเตตุปอบะเดดาเพียงยุบละโพเนสิทธิ์ละโพเบหายี้จิละสิทธิ์ละโพอะเลเมเพียงดูเมญนามันเลจิตะคะไลมาละตุโลบ่เปีย စိတ်တွေညစ်ပတ်ပေးချန်သွားတဲ့အခါတတိမှန်နဲ့ကြည့်အဲ့ဒီအညစ်အကြေးတွေတန့်ရှင်းသွားအောင်စိတ်ညစ်ရင်မှန်ကြည့်ပါဘာမှန်တော့
ไอ้ตริปทานมันตะฉะไปไม่รู้ว่าเตียสกันก็เลยหนีลาลูกเนาะผู้เจริญโยคีเนี่ยเนี่ย90ลုံซုံးมั้ยลูกไอ้ท้าลูกยะมั้ยอสงดีต้ายตาจิไปแล้วอัตมัตถะบาเด้เนาะเออกูจะบ้องละกုံแล้วส่วนซิยิงไปบาเมเนาะเออโทမျိုးเสกก็မျိုးดิ နောက်ကြမှာတော့အပေါဝါကပေါ်နောက်ကြမှာတော့အပေါဝါကပေါ်ငါတို့လှုပ်အားတော့ဥပုသ္တန်လာပြီးတော့နေတော့ငါတို့တရားထိုက်ဖို့သွားတာနည်းနည်းလေးနောက်ကြတာတော့မရဘူးတော့နေတော့မလုံးနဲ့ဦးဇင်းတို့တရားစကားနေဖွင့်ပြီးတော့ဓမ္မသင်္တန်ပေးတာဟာအခုလိုတရားပွဲဆိုတာတော့ညဟောပြီးတော့ဘုန်းကြီးကလည်းဟောပြီးပြန်ကြွသွား ပေးတာကလည်းနာပြီးတော့အိမ်ပြန်သွားလမ်းကြတော့တောင်ပြောမြောက်ပြောပြောပြောအိမ်ပြန်ရောက်တရားလည်းပြောက်ဟုတ်တယ်မလားတရားစကားဆိုကြအဲ့လိုမဟုတ်ဘူးဟောသတိပဋ္ဌာန်တရားဆိုတာဘာကာယရူပသနာဆိုတာဘယ်လိုရှုရတာအဲစိတ်တန်ဒုပ္ပတနာဆိုတာစိတ်ကိုဘယ်လိုပြန်ကြည့်တာဝေဒနာဒုပ္ပတနာဆိုတာခံစားချက်စီပြင်းထန်လာတဲ့အခါဘယ်လိုဖြေရှင်းတာဒါတွေကို Practically, we need to practice the teachings of the Buddha, especially mindfulness meditation practice. My Buddha ye so ma to the din di tadivatan deyahu letui cha cha le chinbu lobare. တရားဆိုတာနားထောင်ရုံနဲ့မပြီးပါဘူးနားထောင်တယ်ဆိုတာသင်္นานလာတက်တာเนาะငါတို့ဘဝထဲမှာနေစဉ်စိတ်ညစ်စရာတွေချောင်လို့ရလားစိတ်ပူစရာတွေမမြင်ခြင်းမတွေ့ခြင်းမကြားခြင်းလို့ရလားအရှောင်များတဲ့စိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေစိတ်ပူလောင်စရာတွေကို how to overcome the mental painfulness or mental difficulties mental difficulties。ဆိတ်ပိုင်းဆိုင်ရာနာကျင်မှုတွေ။တယောက်နဲ့တယောက်စိတ်နာနေတာတဲ့။မင်တယ်ဒီဖီကယ်တီးဆိုတာစိတ်ပိုင်းဆိုင်ရာအခက်အခဲတွေ။ဘဝမှာရုပ်ပိုင်းဆိုင်ရာအခက်အခဲရှိတယ်လို့စိတ်ပိုင်းဆိုင်ရာအခက်အခဲလေ။ရှိတာပဲရုပ်ပိုင်းဆိုင်ရာအခက်အခဲကမိတ်ဆွေကောင်းပေါ်ရင်ဒီနေ့ဆန်းသမိတ်ချက်စရာမရှိဘူး။မိတ်ကောင်းဆွေကောင်းသာရှိရင်တပြိနပြိသွားချီးဖို့ငါ့ဘုံမခက်ဘူး။ ဒီမတီလို့မိကောင်းဆွေကောင်းမရှိတဲ့သူကတော့ခက်မှာပေါ့ရုပ်ပိုင်းဆိုင်ရာခက်ခဲဟာသူများစီကခဏတစ်ပြုတ်ငှားယူဖြည့်ရှင်းလို့ရပါတယ်စိတ်ပိုင်းဆိုင်ရာခက်ခဲရတော့သူများဖြည့်ရှင်းပေးလို့မရပါဘူးဒါကြောင့်တရားတွေဘာကြောင့်နာတယ်လဲဆိုရင်အဲ့ဒါပဲစိတ်ညစ်ရင်ဘာလို့ဖို့အဲ့သတိပဋ္ဌာန်မှန်လေးတစ်ချက်ဒီနေ့ ပါသာရေးသာသနာရေးဆောင်ရွက်ကြတဲ့ဦးဇင်တပည့်များပါဝင်သာသနာလင်းအောင်ပုံစွမ်းများအသင်းသူတင်းသားပြပါဝင်ဦးဇင်တို့ရွှေမန္တလေးမှာရှိသည်များမြန်မာပြည်မှာရှိသည်များဘာသာရေးအသင်းလူမျိုးအသင်းတင်သူတင်သားများရောဗုဒ္ဓသာသနာတော်ကိုစွန့်တင်ကန်ကြောင့်ဆွေပစ္စည်းလေးပါးနဲ့ထောက်ပံ့လှူဒါန်းအားပေးကြတဲ့ပစ္စည်းရဒါယကသာသနာတကာတကမအားလုံးတို့တွင်အရေးကြီးတဲ့မှန်တစ်ချက် ဒီနေ့ညပေးခြင်းပါတယ်စိတ်ညေယံဧကယနောအယံဘိကဝေမေကောတတနာဝိသုဒ္ဓိယသောကပရိဒေဝနံသမ္မတေကမာယဒုက္ခဒေါမနတနံအထင်ကမာယညာယတတိကမာယနိဗ္ဗာနတသေစေကိရိယာယယတိတံသတ္တရောတတိပဋ္ဌာနာ ເຂເວຕັນຕະລະເພລັມປີຍີກໍມຍໂຕຊູຍາອູຈິດາຈະຕະມີໂລຍະດິດັນຍີອິເມສັດຕະໂຣຕະຕິປັດຖານາຈິນຕະຕິປະທານຕຽາລີວາໂຣທີ່ອັດທິຕັນຕິຊິຈະບາເບກຸອິອຍັນເມກໍອີຕະຕິປະທານລີວາສູເດຈິນສິນລັນຈອງຈີທີ Tattana Phaya Pinsika Buddha Riyya Tau Kalaun Lung Sung Tho Tattva Pong Tho Yi
ဝေသုတ်တိယညစ်နေတဲ့စိတ်တွေဖြူစင်သွားဖို့ရာဧကယနမေကောတခုတည်းသောလံတကြောင်တည်းသောလံကြီးဖြစ်ပါတယ်လို့တဋ္ဌာနလူတို့ဆရာဖျားရှင်ကိုရောမြတ်ကြီးသည်ကထေတိကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်း သိဉ္ဇဉ်မန်ကြည့်ပါဗာမန်တို့မြတ်စွာဘုရားကမာတတိပဋ္ဌာန်သုတ်တော်ကိုဟောတဲ့အခါတခြားတရားတွေဟောတာနဲ့မတူဘူးဟောဒီသတိပဋ္ဌာန်မှန်ကိုကြည့်တဲ့သူတွေသတိပဋ္ဌာန်အကျင့်ကိုကျင့်တဲ့သူတွေရရှိနိုင်တဲ့အကျိုးတရား9မျိုးကိုရှေ့တန်းတင်ပြီးတော့ဟောတယ် ကျင့်နည်းကျန်နည်းတွေသတိပဋ္ဌာန်အကျင့်တရားတွေကိုမဟောခင်ဒါကိုကျင့်ရမယ်အကျိုးတွေကိုရှေ့တန်းကတင်ပြီးတော့ဟောထားတာပိဋကတော်မှာတွေ့ရပါတယ်စိဉ္ဇဉ်အဲ့အကျိုးတရား9မျိုးတည်းကနံပါတ်1ထိတ်ဆုံးကပြတဲ့အကျိုးဟာအဲ့ဒီဘဝမှာတွေ့အကျိုးရတဲ့အဖြစ်ပြက်တွေဘဝအတွေ့အကြုံတွေပတ်ဝန်းကျင်အပေါင်းအသင်းတွေ ဆက်ဆံရတဲ့ကိုယ်အလုံးနဲ့ပတ်သက်တဲ့ဆက်ဆံရတဲ့လူတွေဂရိမတိလို့သစ္စာမရှိလို့အိမ်ထဲမှာဆိုရင်လည်းပဲလင်မယားချင်းမိဘနဲ့သာသမီချင်းချင်းညီကိုချင်းချင်းမောင်နှမချင်းချင်းညီမချင်းချင်းအိမ်ဒီနာချင်းအချင်းချင်းဆက်ဆံရေးမှာသဘောထားတွေမှန်နေကြတဲ့အခါဆက်ဆံရေးကနေစိတ်ချမ်းသာမှုရကလားစိတ်ညစ်စရာကြုံရလားစိတ်ညစ်ရင် ခုနမျိုးသောအကျိုးတွေကထိတ်ဆုံးအောင်ပြတာဟာဟောဒီသတိပဋ္ဌာန်မှန်ကိုကြည့်ပါသတိပဋ္ဌာန်အကျင့်ကိုကျင့်ပါတဲ့တက်ဒီစိတ်အညစ်အကြေးတွေလုံးဝစင်ကြယ်သွားပါလိမ့်မယ်စိတ်ညစ်ရင်အဲ့မှန်ကြည့်လိုက်ပြီးတော့ဟဲ့လားမျက်နာမှာအညစ်အကြေးတွေဖျက်ပြနဲ့တိုက်ပြနာတိတ်ရေချိုးပေးသွားတဲ့အခါဟောအတော်တန် แม่แม่วัชชันผู้ชื่อนี่เราตนคาลิตื่นไล่ต่อหล่ําตัวล่ะเอ้ไอ้หนูเว้ยสิญญ์ษาริเนี่ยจုံลุสิทธิ์ติญญ์ญ์ตัวได้คาไอ้สิทธิ์อัญญ์เจดีกุสิทธิ์แท้ก็นี่ตั่นชิ้นไปแล้วแผ่ทุบไปแล้วดีญิ่ตเตสิกลีผู่ตั้วผู้สู้ยินบ่าจิอ่ะมาบ่ามันจิอ่ะมาไกลเอ้อล่ะนี้กูอัตถมะลงจูเตีย အရင်လင်္ကာလေးဆိုလိုက်ကြရအောင်စိတ်အညစ်အကြေးကိုစင်စေလိုဘလန်းစင်ကိုလိုက်ရမယ်စိတ်ညစ်အကြေးကိုစင်စေလိုတတိပဋ္ဌာန်လံကိုလိုက်ရမယ် စိတ်ညစ်ကြေးကိုစင်စေလိုဘလန်းစင်ကိုလိုက်ရမယ်စိတ်ညစ်ကြေးကိုစင်စေလိုတတိပဋ္ဌာန်လံကိုလိုက်ရမယ်အဲ့ဒီ စိတ်ကလေးညစ်ညစ်သွားတဲ့အခါဘာကြောင့်ညစ်ညစ်ဘသူကြောင့်ပဲစိတ်ညစ်ညစ်စိတ်ကလေးညစ်ပြီဆိုတာနဲ့စိတ်ညစ်ရင်မှန်ကြည့်ပါတဲ့ဘာမှန်ကြည့်ရမှာတို့တတိပဋ္ဌာန်မှန်နဲ့ကြည့်လိုက်ကြည့်လိုက်ရင်စိတ်ထဲမှာဘယ်နေရာညစ်ပတ်နေတယ်လဲဘာကြောင့်ညစ်ပတ်နေတယ်လဲဒီစိတ်ကလေးညစ်အောင်ဘသူကလုပ်နေတယ်လဲဆိုတာ တရားခံစက်ကအပြင်းမာလာတွဲမာလာအဲစိတ်ကလေးဘာကြောင့်ညစ်တယ်ဆိုတာတွေ့ပါလိမ့်မယ်မျက်နာကိုမှန်နဲ့ကြည့်လိုက်တာကြည့်လိုက်တဲ့အချိန်မှာမှန်နဲ့မျက်နာပေါ်လာတော့ဘယ်နှလေးပါဘာကြောင့်ညစ်ပတ်နေတယ်လဲချွေးတွေကြောင့်လားဖုန်တွေကြောင့်လားအဲအဲသံပေါ်ရင်ဝက်ချံကြောင့်လားမတန်မရှင်းဖြစ်နေတာဘာကြောင့်လဲဆိုတာမတွေ့ဘူးလား ထို့တူပဲကိုယ်စိတ်ကလေးညစ်တဲ့အခါကြည့်လိုက်ရင်ရုတ်တရက်ဆိုရင်တော့ငါ့ကိုစိတ်ညစ်အောင်လုပ်တာနင်တို့
Mibari say ye deka, the Pelubia. Nindo ne niara nga station soko nambi de. Nindo nga go say ye ambio no zone in a bed. Nindo sago tapu gama shafu a yoga kind of demure. Nindo muera. Yara nambo wuhe. Yara nare. Kogo. Senyong, di dalam media lo ni deh lo yuti atau bivari deh piomita pare. Nemian senyeng le senye deka, ni ngah wa biobio senyong lo ni, ni me pingu lenyu tu mita deh. Tegen seko ni on lo deh, turiga piemala aduemala, aduema seko ni on lo da, kileta pavare. เสกุญญ์อ่อนลุเตกิเลสาเสมโยดองชื่อเลยเค้าก็จุตุช้องไม่อยากรู้เนาะญิ่มมาบาเว้เสญญ์เสียก็เลยตุ้ยกูตุ้ยมาบาเว้เสเสียเสียช้องลุกูไม่อยากหรอกไม่ลุกไม่ลุกผู้อี้จี้ดาก็ดิเสญญ์เย็นมันจี้บ่เสญญ์เย็นมันจี้ดาผู้ลุเลยเค้าก็ว่ามันจี้บ่ก็ไม่จ้องเนี่ยมั้งกูไม่ชื่อตนคะ จอกเปลี่ยนหน้ามาร่อมั่นชีดาเวอายุนี่จ้าได้ตั้วได้ครับเป็นเนี่ยมาไม่สู้โกสิกะลีญิดตั้วเองไอ้ญิดเสกะลีมั่นเนี่ยจิไปตันชีลุกผู้ยามันตะแช่สีร่อลูนี่บีปามันโดเอตริปะทันเตียเนี่ยชุบปัดไปใส่แท้กูเปลี่ยนชีไล่ลุชีงาใส่กูญิดอ่อนลุกตางาโกไอ้ไม่เปียวอ่อนไล่เสร็จตาตะเกเร่อตู้หมုပ်ผู้ ငါ့ကိုအိတ်မပြောအောင်နှိမ့်ဆက်တာတကယ်တော့သူ့မဟုတ်ဘူးသူနဲ့ပတ်သက်ပြီးတွေးနေတယ်အတွေးတွေပဲမှန်လားဟုတ်စိတ်ကိုလေးအောင်လို့တာအတွေးပဲအဲ့ဒီအတွေးကိုရတ်တတ်ရင်အဲ့ဒီအတွေးကိုကြော်လွန်တတ်ရင်ကျင်တတ်တဲ့အတွေးဖြစ်ဖြစ်မကျင်တတ်တဲ့အတွေးဖြစ်ဖြစ်အဲ့ဒီအတွေးတွေရဲ့မတည်မြဲပုံကိုတတိမှန်နဲ့ကြည့်တတ်ရင် ပြဿနာဟာရှင်းရှင်းလေးရှုပ်လိုက်ရှင်းလိုက်ရှုပ်လိုက်ရှင်းလိုက်အခုຫນွေဥပောက်ကြောက်ဝါလေးတွေကြွေဦးလားကြွေတော့အောက်မြေပြင်ပေါ်မှာရှုပ်သွားဦးလားရှုပ်သွားတော့တကယ်စီးလဲလိုက်တော့ရှုပ်လိုက်ရှင်းလိုက်ဘုသူဇင်တွေသူ့နေကြတဲ့ဒီနေ့လောကကြီးမှာပြဿနာကတော့ရှောင်လို့ မရပါဘူးစိတ်ညစ်စရာကတော့မတွေ့ကျင်လို့မရပါဘူးစိတ်ပူစရာတွေဟာရှောင်ပြေးလို့မလွတ်ပါဘူးအရေးကြီးတာကရှုပ်တိုင်းရှင်းတတ်ဖို့စိတ်ကလေးညစ်တိုင်းကြည်သွားအောင်ပါကြည့်အောင်ပါစိတ်ညစ်ရင်မှန်ကြည့်ပါအဲ့တတိပဒံ၄ပါးထဲမှာစိတ်တာနုပ္ပတနာဆိုတာပါတယ်တတိပဒံ၄ပါးရှိတာဦးဗျ กายานุปัตตนายะเวทนานุปัตตนายะสิทธานุปัตตนายะธัมมานุปัตตนายะมันเป็นเฉ็ดโตเลี้ยจะตะฉะหลอกดอยู่ตัวตะฉะหลอกไก่ท้ายเองก็ยาบิเอ้อลูกดิเยบวชหาอิมตันอลุชุบเดบวชดิผิดล่ะบิ Very busy life. The people are getting busy. The yet the yet Luria a low show that it show that the net the net Luria a low show that it show that it. I know the other family say a lot to me like you from me, the other people me, the other people me. No, the Gamayu, Jesuria, Dadana top bantare, Jesuria, a busy live at the Gari, Yalavari. ไอ้ตัวตาธนะตะกาตะกะมะนี่พะย่าก็อ้องซုံปี้ตัวดาเตียไปหุล่ะไอ้ตัวเสียแล้วจุ๊ทมิ้นจุ๊ออกมาเปียเนาะทมิ้นเช็ดๆก็ไม่รู้หรอกเปียเนาะเนี่ยแหละไปมาเปียเตียแหละบะรู้มั่นแหละตีนปี้มั้ยเปียลาครับมันตะฉะหลอกอย่าอ้องอยู่ตัวนั้นมามาอาหูพุ่นนี่ตะจานันนี้เลยเสียยองลูกกองนี้ อลกะมะอาลีเตยอัตเวลูกฤหาตีตันฉิ่งไปบ่อดอมะเลยรออูไม่ล่ะไอ้ชุบทวยเนี่ยบวชเเละมาสึกกะลีโหชินๆทาไป
ဖို့ရမှန်တစ်ချက်တော့လိုပါတယ်စိတ်ညစ်ရင်မှန်ကြည့်ပါမှန်ကြည့်ဖို့ရကကြည့်တယ်မှန်လေးအရင်ဆောင်ထားမှဖြစ်မှာကိုဘာမှန်တော့တတိပဌာန်မှန်အဲ့တော့ဥစဉ်တော့ကဘာကိုဥစားပေးဟောနေတယ်လဲလို့ဆိုတော့တချို့သင်နေတာကတရားဆိုတာတရားစခန်းကိုသွားပြီးတော့ရိတ်တာကိုသွားပြီးတော့ ဓမ္မယုံကြီးတဲ့မှာဖျားရှိမှာမျက်စိကိုမိတ်ငုတ်တုတ်ကြီးထိုင်တောင်တွေးမြောက်တွေတွေးခြင်းဟာအဲ့ဒီလိုထိုင်နေမှတရားလို့ထင်းနေကြတယ်เนาะတချို့စွဲနေတာတရားဆိုတာဘဝထဲမှာရှိတယ်တရားဆိုတာဘဝထဲမှာရှိတယ်ဘဝထဲမှာရှာရမယ် ဘဝထဲမှာရှိမှတရားကဘဝကိုအကျိုးကျေးဇူးကြီးကြီးမားမားပြုနိုင်တယ်တရားဟာတရားစခန်းမှာသာရှိပြီးတော့ဘဝထဲပါမသွားရင်တရားစခန်းဝင်ရကြမနှပ်ပါဘူးဒါကြောင့်တရားစခန်းဝင်ဖို့အင်မတန်ဘဝတာဝန်ကိုတရားတွေဖိစီးခက်ခဲလာတဲ့ဒီနေ့ခက်မှာကိုစင်းတို့သမင်းချက်ရင်းတဲ့တရားမှတ်တတ်အောင်တိုက်တွန်းနေပါတယ်သင်ပေးနေပါတယ်နော် ဆိုင်ကယ်စီးရင်လည်းစိတ်တွေတိတ်ပြီးလောလာတဲ့အခါတိတ်ပြီးတော့ရှုပ်ထွေးလာတဲ့အခါအင်မတန်အာယုန်တွေနဲ့စိတ်တွေရှုပ်ထွေးများပြားသွားတဲ့အခါတတိထားဖို့ရာအတိပေးနေပါတယ်နော်ကားစီးရင်လည်းကားပေါ်မှာလည်းစိတ်သွေးတွေကမပြည့်ဘူးလားဖြစ်တော့ဘိုင်ကယ်တာစီးနေတဲ့ကားတာစီးနေတဲ့ဒီစိတ်ကတိတ်မြန်တယ်လေခုလေးတွေကြက်တနာဖြစ်ကြည့်ခဲ့ပါလားခုလေးတွေယံဖြစ်ကြည့်ခဲ့ပါလား အိမ်မှာနေပဲယံဖြစ်ဖြစ်ပေါ့အင်းအဟိုင်းနေပဲဒကမကြီးတွေယံဖြစ်ဖြစ်ပေါ့အင်းအဟိုင်းနေလည်းမကြမကြဖြစ်နေဆိုတော့ဒါတွေကလည်းပြောဦးမှာဖြစ်ပါစိတ်ညစ်ရင်မှန်ကြည့်ပါမှန်တစ်ချက်တော့အိတ်ကထဲသွားလေရာထဲ့သွားပါညစ်တဲ့စိတ်အမှန်နဲ့ကြည့်တန်ရှင်းလှုပ်လိုက်ကြည့်သွားလိမ့်မယ်ညစ်တဲ့စိတ်ကဘာဖြစ်သွားလဲ ကြည့်သွားလိုက်မယ်တတိပဌာန်မှန်နဲ့ကြည့်လိုက်စိတ်ကလေးပါကြောင့်ညစ်နေတယ်လဲအဲ့ဒီတော့စိတ်ကိုညစ်အောင်လုပ်တဲ့ကိလေသာကိုညစ်တုံးညစ်ဆဲစိတ်แท้ကြည့်ရင်တွေ့ပါလိမ့်မယ်အဲ့တော့လမ်းသွားရင်လဲစိတ်တရားမဖြစ်ဘူးလားဖြစ်တဲ့အခါစိတ်แท้ပြန်ကြည့်ပေါ့ကိလေသာတစ်ခုခုရှိရင်ဒီစိတ်ဟာဖြူမလားညစ်မလားပူမလားအေးမလားတက်တာကလားပင်မနေသလား กิเลสตาก็ไส้กูญิปัดอ่องเลยลุเตปุหลองอ่องเลยลุเตปินมันอ่องเลยลุบไปเลยซินเยอ่องเลยญินเซดับไปไอ้กิเลสตาเซမျိုးတောင်ရှိတာတဲ့မျိုးရှိတာလောဘလောဘရဲ့ဒေါသဒေါသရဲ့မောဟမောဟရဲ့မာနော လောဘတောသောမောဟမာနောဒိဋ္ဌိဝိသိကိစ္စာဌိနံဩဒေသံအဟိရိကံအနုတ္တပံဒီလိုသာပဲလည်းပြောတော့စိတ်ထဲမှာလူကျင်လုံးနဲ့လောဘရောက်လာရင်လည်းဒီစိတ်ကလေးကြည်မလားညစ်မလားနောက်သွားတယ်ညစ်သွားတယ်ဖြူတဲ့စိတ်ကလေးညစ်သွားတယ်မှန်လားတော်တော်ဘဝမှာဆက်ဆံရင်းနဲ့ เนาะဘယ်လိုသမားတွေနဲ့လှုပ်ရှင်ဆက်ဆံရင်းနဲ့အိမ်ထဲမှာမိသားစုချင်းချင်းဆက်ဆံရင်းနဲ့ဒီဒေါသမကျေနပ်တဲ့ဒေါသကလည်းမဖြစ်ဘူးလားဖြစ်သလားအဲ့သူဝင်လာပြီဆိုရင်ဖြူတဲ့စိတ်ကလေးကဘာဖြစ်သွားညစ်သွားတယ်အညစ်ကြေးရောက်လာတာဘို့ဗျသဘောပေါက်ရလားလောဘဒေါသမောဟအမှောင်ဖုံးလို့နေရင်ဟောဒီစိတ်ကဖြူမလားညစ်မလား စေညေယံမန်တိဝါမာနမာနဆိုတာကငါရှိတယ်ငါကသိမ့်ပဲ1000ရှိတယ်နင်တို့အရေးဆက်ဆရာလားအောက်တန်းသားတွေကငါရှိတယ်ဆိုပြီးလက်မထောင်ရင်စိတ်ထဲဘယ်လိုရောက်လဲမာနငါသိတယ်နင်တို့ကငါလောက်သိလို့လား ငါ့ထက်ပိုမသိချင်ပါနဲ့နင်တို့ငါမွေးထားတာ
ไอ้งางาဆိုပြီးငါရှိတယ်ငါတိတယ်ဆိုလက်မထောင်တာမတူတော့မာနအဲ့မာနဒီမာနောအုံနတိလက္ခဏောလို့ကျန်ကံကပြောတယ်မြင့်မောက်ထောင်သွားတတ်တဲ့သဘောရှိတယ်မာနရဲ့သဘောကဟိုကိုကိုကိုတော့အထက်တန်းကြီးထားပြီးတော့သူများကိုအောက်တန်းမှာထားခြင်းတာခြေဖို့အောက်မှာထားခြင်းတာ အဲ့မာနရဲ့သဘောပဲဒီမာနဟာစီးစိမ်ဥစ္စာအမိပြုတ်ပြီးတော့လဲမန္တတ္တတာပဲယာရူအာနာအမိပြုတ်ပြီးတော့လဲငါဘာထင်တော့ဆိုတဲ့မာနကလာတာပဲဟုတ်တယ်မို့လားပညာဘွဲ့ဒီဂရီတွေတတ်ထားရင်အဲ့ပညာတတ္တာအမိပြုတ်ပြီးတော့လဲမာနကမလာဘူးလားလာတာငါလိုပညာရှိကြောက်ပြောလိုက်ရင်ယုံလိုက်သမ်းပါစဉ်းစားမယ်စဉ်းစားမယ်တွေးမယ်ယုံလိုက်သမ်းပါ ငါပညာတတ်တယ်လीမာနကပညာတတ်တာကိုမိပြီးတော့ဘောလူစိတ်သေးကိုမလာဘူးလားလာတယ်မာနဟာလေးယုတ်လာတာကိုအကြောင်းပြုတ်ပြီးတော့လဲဟင်းငါနဲ့တန်လို့လားတူလို့လားကိုယ့်ရုပ်ကိုပြန်ကြည့်ပါဦးယုတ်ကလကဆုတ်ပြနောက်တော့ပြူကြီးဖြစ်တော့တာပဲသဘောပေါက်သလား မာနဟာကိုကိုကိုသူများနဲ့တူတဲ့တန်တဲ့ကိုမထင်ဘူးသူများကိုကိုနဲ့တူတဲ့တန်တဲ့ကိုမထင်ဘူးအဲယုတ်ရီလှတာကိုအကြောင်းပြုတ်ပြီးတော့လဲမာနကတက်တက်ပါတယ်ပြီးတော့နာမည်ကြီးတာကိုအကြောင်းပြုတ်ပြီးတော့လဲမာနကတက်တက်တယ်ငါလိုနာမည်ကျော်တွေ့ကျင်တိုင်းတွေ့လို့ရမလားတန်းစီတုတ်ပင်တုတ်သဘောပေါက်သလားအေအဲ့ဒီ မာနစိတ်သေးဝင်လာရင်အောက်ခြေလွတ်တတ်တယ်အောက်ခြေလွတ်ရင်ဘာဖြစ်တာလဲသိလားလွတ်လွတ်ကြည့်လိုက်ပေါ့ချောင်းချောင်းလွတ်ကြည့်လိုက်ဒီလိမ့်မယ်အောက်ခြေလွတ်ရင်ဘာဖြစ်တော့ဆိုတာအောက်ခြေလွတ်ရင်လဲတတ်သည်မလိုက်နော်ပတ်စံချမ်းသာလားလို့ပတ်စံမရှိရာကရှိလားလို့ယာတို့မမြင့်ရာကမြင့်လားလို့အာနာမရှိရာက ชีลาโลนำเมมจี้ยากชีลาโลปัญญาไม่ตัดยากตัดลาโลไอ้ตูตูใส่แท้ยောက်ลาบีဆိုရင်အောက်ခြေလွတ်ရင်မဖြစ်ဘူးအဲအောက်ခြေလွတ်လို့လဲသွားတာတွေနာမည်ကျော်လောကမှာလဲအများကြီးရှိတယ်ကြည့်လိုက်ပါအာနာရှင်ယာဒူးရှင်တွေလောကမှာလဲအများကြီးရှိတယ်ကြည့်လိုက်ပါ ဘာလို့သွားလို့စိတ်ထဲဘသူရောက်လာလို့အောက်ခြေလွတ်ရင်လဲတတ်သည်လဲဘာဖြစ်တတ်တော့ဒူပြဲတတ်သည်နဖူးလဲကွဲတတ်သည်ယုံရလားယုံခြင်းယုံမယုံခြင်းနေပုံမြင်မဟုတ်ပါဘဝတဲကိုကြည့်လိုက်ပါညံနဲ့ကြည့်ပါညံနဲ့ကြည့်ရင် တချို့အဆိုးကြော်တယ်လေတကွေတဲ့နဲ့ပေါက်သွားတာတော်ရောမြို့ရောနော်တကယ်အချိုးအချားတွေရောသူတို့တန်းကြီးပဲနာမည်လေးကြီးသွားတော့ပတ်စံကထောသွားဘူးလားထောသွားတော့ဒီထောသွားတဲ့ပတ်စံကိုလူမှုရေးသာသနာရေးဘာသာရေးတုံးသလားလို့ဆိုတော့ဖိုးချတယ်ဆိုတော့သူ့ဘဝကိုငွေရဖြစ်လိုက်တယ် ဟုတ်လားငွေကလူ့ဘဝကိုမြင့်တင်လဲပေးနိုင်တယ်ဖြည့်စည်းလဲဖြည့်စည်းနိုင်တယ်เนาะလူငယ်တွေအတွက်ဥစဉ်တွေးကြည့်ပါလေဟိုရေးလိုက်တာပါအဲ့ဒါမှငွေဆိုတာပါပါတယ်เนาะငွေကလူအတွက်မိတ်ဆွေလဲဖြစ်နိုင်တယ်ရန်သူလဲဖြစ်နိုင်တယ်အသိဉာဏ်ရှိတဲ့သူအတွက်ငွေဟာသူ့ဘဝကိုမြင့်တင်ဖို့ရာမိတ်ဆွေကောင်းဖြစ်တယ်အသိဉာဏ်မရှိတဲ့သူအတွက်တော့ငွေဟာသူ့ဘဝကိုဖြည့်စည်းဖို့ ရန်သူဖြစ်တယ်ငွေကြောင့်ဘဝပြတ်ကြတာတွေအများကြီးပဲမှန်ရလားအဲ့တော့ပတ်ဝန်းကျင်လောကကြီးကိုဓမ္မမျက်လုံးတက်ကြည့်ပါတရားတွေကြီးတွေ့လိမ့်မယ်ဟုတ်ပါလားတရားတွေကြီးတွေ့လိမ့်မယ်အဲ့တော့မျက်လုံးထဲမှာဓမ္မမတက်တော့တရားကိုမမြင်ဘူးတကယ်တော့တရားဟာဘဝထဲမှာတွေ့ရတယ်တရားဘယ်မှာတွေ့ရတော့ เนาะ ตัวเนี่ยวุฒิเนี่ยไล่วุฒิเนี่ยสิติโลภะนี่ผิดเนาะ
ตุ๊ญญะอลเปลี่ยนได้ละจาจินฮะตุ๊ญญะต้องตะหลอกไล่ไปတော့ต้องจินกูบัวนอกด้านฉีนี่บ้ามาเปลี่ยนไม่จิโลบวชเป็ดตัวได้อยู่ตะมีเงินโลกจีเลยทีนี้ปะมาปีมาตะเน็ดแท้ตะเน็ดเมียลาไปตะบอปอกตะล่ะกูจีนี่กูต้ายตากูกูตีตาญาณปัญญาขอเลยไอ้ญาณปัญญานี่เปี่ยวซ้องล่ะတော့บวชไม่เป็ดติ๋นเลย เป็ดจ๋าเลยนำเมจี้มาบวชเป็ดตาฤาไม่ใช่กูล่ะเอาจิลุลุเลจ๋าฤาไม่ใช่กูล่ะมานะปะดูจองโดไอ้มานะใส่ได้ยောက်ล่ะတော့ดีใส่คลีก็ผู่ตะล้าညှက်ตะล้าใส่ညည်ยินมันจี้ว่าเนาะโลภโทสะโมหะมานะดิฏฐิ ဒိဋ္ဌိဆိုတာကအယူမားတာအမြင်မားတာကိုပြောတာယုံနံကိုပဲငါကောင်းဆွဲယူလွယ်ဒိဋ္ဌိပင်လို့မာစီဆရာတော်ရလင်္ကာစီခဲ့တယ်ယုံနံကိုငါမဟုတ်တဲ့ယုံနံကိုငါကောင်းလို့ဆွဲတာငါဟာလို့ဆွဲတာငါသားငါသမီးငါပစ္စည်းလို့ဆွဲတာငါမိငါဖေငါဦးကြီးငါဦးလေးလို့ဆွဲတာယုံနံကိုငါလို့ဆွဲတာငါဟာလို့ဆွဲတာအဲ့ဒါ အမြင်မှားတဲ့ဒိဋ္ဌိတဲ့သူရှိနေရင်လည်းဒီစိတ်ကဖြူမလားညစ်မလားစိတ်ညစ်ရင်မှန်ကြည့်ပါလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စဝိသိကိစ္စဆိုတာမဆုံးဖြတ်နိုင်တာကိုပြောတာဝိသိကိစ္စဆိုတာတရားမှန်တွင်မယုံကျင်၍ ခြင်းခြင်းနိုင်ညီဝေဘန်ကြည့်ဝိသိကိစ္စပင်တရားအမှန်ကိုအမှန်ကိုညံလေးတစ်ခါတမိုက်နဲ့ဟင်နင်တို့နီးရမဟုတ်ဘူးငါတို့နီးရမှမှန်တာနော်နင်တို့နီးရမဟုတ်ဘူးတစ္ဆာမဆိုင်ဘူးတယောက်ကလည်းဗာပြောဟင်နင်တို့နီးရလဲသတိပဋ္ဌာန်မကိုင်းဘူးမဟုတ်ကိုရောက်နေမှာစီရောက်နေရံဖြစ်နေတရားစခန်းမှာဟောတရားစခန်းလည်းမျိုးစုံဝင်လာတာဟုတ်ဗျမျိုးစုံဝင်လာတော့ယောဂီကလည်း အမျိုးကိုစုံနေတော့ရအဲစုံတော့တရားမှမချင်းတရားမှပဲလေထိုင်အောင်လေထိုင်အောင်နေတော့မပြောရမယ့်စကားလေအဲစကားပြောတော့လေဘာတိတိသံပဇာနကာရီဟောတိလို့ဘုရားကစကားပြောနှီးပေးတယ်တတိနဲ့ပြောတဲ့ဘာနဲ့ပြောစကားပြောတာတတိနဲ့ပြောတဲ့အလေးချင်းကိုလှုပ်ကြည့်ခက်တော့ခက်တယ်အတော့ခက်တယ်နော်ပြောခြင်းနဲ့အကြောင်းရတယ်မှာစိတ်ကနင်းမျောသွားတဲ့ ကိုပြောကျင်တာတဲ့မှာစိတ်ကနင်းမျောတချို့ဆိုစကားလူပြောတယ်ဒါမှမဟုတ်ကောင်မလည်းငါပြောနေတော့ငါပြောတာမပြတ်သေးဘူးဟုတ်လားအဲ့တော့ကိုပြောကျင်တာတဲ့မှာကိုစိတ်ကနင့်နေတယ်အဲ့တော့ကိုစကားမပြောခင်မှာဘယ်လိုစိတ်နဲ့ပြောတယ်လဲဆိုတာမသိတော့ဘူးဘာကြောင့်ပြောတယ်လဲဆိုတာမသိတော့ဘူးအဲ့တော့တရားစခန်းမှာရံဖြစ်ကြတယ်တချို့ပြောပါတယ်တချို့တချို့ သဘောပေါက်သလားသိညရင်မှန်ကြည့်ပါမြတ်စွာဘုရားကမာသရိပ္ပရဏသုတ်မှာစကားပြောနေလဲသင်ပေးပါတယ်နော်ဘာသိတိစကားပြောသည်ရှိတော့သံပဇာနကာတိတတိနဲ့ပြုပါတဲ့စကားပြောရင်လည်းဘာနဲ့ပြောတယ်ကိုမပြောခင်မှာပြောခြင်းနဲ့စိတ်ဖြစ်လာတာကိုသိတယ်နော်သူ့ကိုတကယ်ကောင်းစေခြင်းနဲ့စေတနာမေတ္တာနဲ့ပြောမှလား ငါကနင့်ထက်သိပါတယ်ဆိုတာကိုကြွားခြင်းနဲ့ငါနင့်ထက်သာပါတယ်ဆိုတာပြခြင်းနဲ့မာနနဲ့ပြောမှလားအဲဒါမို့ရင်သူမသိတဲ့အကြောင်းအရာတွေကိုပြောပြလို့သူကကိုယ်ကိုထင်ကြီးတာကိုလိုချင်တဲ့လောဘနဲ့ပြောမှလားဆိုတာစကားပြောရင်စိတ်แท้ပြန်ကြည့်တတ်ရင်သိတယ်သဘောပေါက်လားသူများပြောတဲ့စကားကိုနားထောင်ရင်လည်းတတိနဲ့လားနားထောင်ကြည့်နော်မြတ်စွာဘုရားက တုံနီပါဝေသံသနာကာရီခေါ်တယ်တုံနီပါဝေတိတ်တိတ်စိတ်နေသည်ရှိတော့သံသနာကာရီတတိနဲ့ပြုတယ်သူများပြောတာကိုတိတ်ပြီးနားထောင်နေတဲ့ချိန်တည်းတတိရှိနေတဲ့တတိရှိနေရင်သိတယ်သူစကလုံးရဲ့နောက်ကစိတ်ကိုမြင်တယ်ဒီလူဟာသူသိပါတယ်ဆိုတာကိုကြွားခြင်းလို့ပြောနေရလားဆိုတာသိတယ်သူတခုခုလိုချင်လို့လောဘနဲ့ပြောနေတာလားဆိုတာလဲသိတာပဲနော် သူပြောနိုင်တယ်ပြောတတ်တယ်ဆိုတာကို
ตีเลยตะหยอกๆกูตูมนาโลวนโตผิดไปไอ้ตันเมสริยะเนี่ยเปล่าနေတာလားဆိုတာလဲตีတယ်တယောက်ယောက်ကိုအခဲမကျေနိုင်ဖြစ်ပြီးတော့စိတ်ထဲကသူ့ကိုမေးလို့မရတွေးမိတိုင်းဒီလို့ကိုတတ်ချင်စိတ်တွေပေါက်တဘုတ်လေးတွေပြောချင်စိတ်တွေပေါက်အဲမကျေနဲ့တဲ့ဒေါသနဲ့ပြောသလားဆိုတာလဲตีတယ်တတိနဲ့နားထောင်ရင်တီးတယ်တတိနဲ့နားထောင်ရင်တတိရဲ့ပါဝါဟာလေမှန်းဆလို့ ไม่เอาเปาะๆโลไม่เอาตะปาวาราไมนด์ฟูลเนสตะติเยซ้อนหีซ้อนอาอุสนุอาลงมาอาชีกันป่าจะเดเนาะမျိုးစေလေးတော့ป่าจะเดအခန်းလေးဖွင့်ပေးတယ်ဆိုတာကိုလူမျိုးကိုလူမျိုးဟုတ်မဟုတ်ဘာဘာသူဖြစ်ဖြစ်လူသားမှန်ရင်အဲ့ဒီတတိซ้อนอาตมาติซ้อนอาအမြင့်မှန်ဉာဏ်ပညာซ้อนอาတွေမြင့်တင်ဖို့ လိုပါတယ်အဲ့ဒီတတိပညာနဲ့မှပဲညစ်တဲ့စိတ်ကိုဖြူအောင်လုပ်လို့ရတယ်ပူတဲ့စိတ်ကိုအေးအောင်လုပ်လို့ရတယ်ပင်မနဲ့စိတ်ကိုတက်တာအောင်လုပ်လို့ရတယ်စိတ်ညစ်တဲ့ချိန်အဲ့ဒီစိတ်แท้ကိုတတိမှန်တဲ့စိတ်ကိုကြည့်လိုက်တဲ့အခါမှာအဲ့ညစ်ကြေးတွေတွေ့တာပဲလောဘဒေါသမောဟမာနာ ဒိဋ္ဌိဝိသိကိစ္စလောဘဒေါသမောဟမာနောဒိဋ္ဌိဝိသိကိစ္စဌိနံဌိနဆိုတာထိုင်းမိုင်းနေတာကိုပြောတာထုံထိုင်းတိုင်းဖြစ်နေတာမွေးစေတုံထားတဲ့သူတွေတခါကြောင်ကုတ်ပြီးတော့တခါထိုင်းမိုင်းမိမ့်ပြီးတော့နေပြင်ပလောကကြီးရဲ့ပစ္စုပန်ကိုသူမသိဘူးဟုတ်လားဟမ်ဘုန်းကြီးမွေးစေသုံးဘူးလားလဲထဲမနေတော့ကြောက်ကွာဆတ်စုတယ်ဗျာ ဟုတ်ပါလားအဲလူမျိုးစုံဖုန်းကြီးကဆက်ဆံရတယ်ဟုတ်လားအဲဒုံလပလာဝဲတယ်လူကောင်းလဲပါလူဆိုးလဲဘာသာပဲကျေးဇူးရှင်ဝိုင်းကုန်းဆရာတော်ကြီးစီမှာဦးစဉ်ခွန်နဲ့နေခဲ့တယ်အခုတော့တကြံတွင်းကြရင်ဆရာတော်ကဆယ်ရက်ဒုံလပဇကန်းနော်ဒုံလပမျိုးစုံနော်ရှာကီဘဲတွေလည်းများကြီးဟုတ်လားသူတို့ကြိုးစားပန်းစားအရက်ဒီဇကန်းမှာဖြတ်လိုက်မယ်ဆိုတဲ့စိတ်တော်ပါရင်ဘာမှပေါ့ဒါပေမဲ့ဆွဲ
ตุ้ยก็ที่อโกฮอดักกูซวยนี่นะตู้ไม่แท้ยินตุ้ยอ่ะไม่เล่บ้ามุไม่มั่นเนาะโถ่ท้ายล่ะเฮาตะมุล่ะอ่านอกกว่านานาบาวะนี่ไล่ลุตะเย่ท่อลุบาซะนอกกว่าดาอีเนี่ยไล่ลุบาซะอย่าอีตะกองฉันเอามาบิถั่วปี้ลุอะเย่จองนะตุ้ยเตียสะกันมาเปิดตาจีมันนี่ไล่ลุลุชั่วไปแล้วชื่อเลยเนี่ยเอ้อพุ่นนี่ก็รอซัดสุดเด้เนาะ အဲ့တော့နံပါတ်4သုံးခုတဲ့လူတွေဆိုတာလဲနော်အဲ့တော့ကောင်းတဲ့လမ်းကြောင်းပေါ်ရောက်ပြီတော့တရားဓမ္မနဲ့တွေ့ပြီတော့ဘဝလမ်းကြောင်းမှန်ပေါ်ပြန်ရောက်လာကြတာဒီလေရှိတာပဲအကျိုးကတော့မေးကြည့်တာပဲဘုန်းကြီးဝင်နေမြဲနေတာဒီရှိတယ်ဘုရားကတေးပေးပြီးတော့လမ်းပေးရောက်နေခဲ့တာဒီတရားကလမ်းမှန်ပေါ်ရောက်အောင်တင်ပေးနိုင်ပါလေကိုဘဝကိုလမ်းမှန်ရောက်အောင်တင်ပေးနိုင်တဲ့တရားကိုတော့ကိုနှလ
ဟဲ့မေးကြည့်တာပေါ့နော်ဘိုးဆွဲတဲ့ခါမှာဘယ်လိုဆွဲကြတာတော့မသိဘူးအာဘုန်းကြီးကိုနတ်ပြည်ရောက်ချင်သလားတဲ့မဟုတ်နတ်ပြည်ရောက်ချင်သလားတဲ့နတ်သမီးလေးတွေနဲ့နတ်ယထာစီနေတယ်လို့စိတ်ကူးလိုက်အောင်မဲဆိုပါလားဒါကြောင့်ဆွဲကြတာနေမှာကိုနော်ဘေးနားမှာနတ်သမီးဘယ်နှစ်ယောက်လိုချင်သလဲတဲ့ဟာဆွမ်းလာပြီလားလို့စမ်းမေးကြည့်အောင်မလို့ပဲကဲပိတ်တတ်ကြည့်လို့ထုံထိုင်းပြီတော့နေတ
time biro, mind it. To bago ma kongo mati. Atuire ma nipiro, nyone. Eri tina sore, the bo. Say te yong ni, di se piumala, nyimala. Say nye yin. Manjiva, biro, odessa. Babali. Kilida, seku, nyisira de kilida, semu down shira. Kamiano judo, buduzin, the dimashi luaroli. Say them are the dine pinyada, shimani luaro, duru se ua, the umo, the uro, yawni rabe. Yawni, Kamiano, bwan, nilen, seki, nyindi mabe. Say nye yin. Manjiva. Okay, that's all. The shindy don't soja didn't hold up.
Odessa alone solave. Sainty thanks for the lick. My punya, the chin of Yara, but don't in the jar. Oh, Jaro, mummy, the boat. Odessa, Sora, Janga, my Jora. Piabo Nishida. Piabo Nego, Ketalon Kichala. Piari Venen. Tere, Tacu, Jambiro. Luema, Lireo. Twa, and Esso, Venta. Sit Daka, Ayon Takuma, Susie Mumshi, who y'all like? Diolai, who y'all like? Diolai, Tazi y'all like? The meat y'all like? A loti y'all like? Bizizi, y'all like? Matinium, piano, can't get it. Do you say my bawam sheep? So I am machine. Tajo, they are a took their soda, they are shumat their soda. The mimi is sick that Suzai nine busan you, mean dinner. They are a logo, the bomb about Jima Loa Mare, after Jima Loa Mare, Dula finds a Siva Shadu Kong, Siva Sham, and Shine at the Yo. Do you really like the Yane? So come here, Mamma Gilea. Mamma Gido, singing, yet they like me, Bob. Bit of singing in a way, people. Singing, yen. Easy, I'm my own, I got it. By la. มันเบ้แม่ดิเนี่ยตะชะมันเลี้ยจะตะชะต่อไปเลยมั้ยอยู่ไหนเนี่ยหลุเลยตะชะเราอยู่ตั้วปอเปียสิทธิ์ตันนุปัตตนาเนี่ยเวทนานุปัตตนาดิเนเน่เปาะเปียเนาะเตียสักกันอโจอเหมาะปอเปียอมีอมีเค้าเรียกว่าละซัลลัมอ่ะเฮ้อวิปัตตนาเนี่ยสุดรอช่อๆมุมๆข่นอยู่อ่ะเลยคาเร่ตะชีกายิไม่ต้องฉุนวิปัตตนาสุดชีกายิโหลเท็นเลยจ้ะโอ้เดมะล่ะ แต่อัตตจี้มาอาถรณ์อัตตจี้มาတော့โอ้วีเลยโอ้เนี่ยพี่บ่โอ้ยนารามล่ะเนี่ยมาတော့นาพี่บ่อเจนตะคันยาวไปเลยไอ้เจ้าโพญีเนี่ยเดี๋ยวท่านยินสึกก็รู้ชื่อเปียเนี่ยดูอ่ะไก่เด้ดูไก่โหเด้เนี่ยมาတော့ชอบขึ้นเลยတော့ชอบขึ้นเลยโพญีตัวเองชอบตาเลยอาจะเด้เนี่ยだแม้ยายใหญ่ตัวเด้โอ้มาတော့ไม่ลงไหนมูตะบอปอกดล่ะ มันเล็ดจั่นตัวซอซอซีซีชาทาจักปาสิญญีเยดิสติปัฏฐานโหลีลาไล่ซาชุบมัดปวามะผัดชุบปีโกไรเล็ดตะละสู่ตะละตะเน็ดสู่ตะเน็ดตะวาสู่ตะวาต้งเน็ดสู่ต้งเน็ดตะเกพี่ปีซีซีอ้าทุ่ทานหลุตวาเลียโกเอกัตเถตะติปัฏฐานมันเล็ดปาเรตุหาลีสิญญีตวาไล่มันเล็ดทุ่จีไล่อ๋อเป็นนั้นเล็ดมาปีนี่เด้ ตนคาลิงไนสิกขลีลาตวาไลหอดมุล่ะหึยุคกูมั่นเนี่ยจีบีอละเปลี่ยนไลลูญัตนามาอัญญ์จีดิแก้นตวาได้คาญัตนาหาลาตวาได้สิกกูตะดิมั่นเนี่ยจีบีสิกแท้มาตรัวบอมนาลูวนโตหมู่ดิตุนญะปิสิมะเตียนลูญินหมู่ดิตะหยอกๆกูไม่จีนัดเดนาจีหมู่มงดีหมู่โซเรอัญญ์จีดิดีกิเลสตาดิบ่ สึกอตวยดิเนี่ยเปลี่ยนลุยเนี่ยเปลี่ยนลุยนี่มาติมันลีเนี่ยจีไล่อ๋อตู่จองสึกก็ญิ่นเลยดาโกปัญญาเนี่ยตู่โหจีไล่ลุติไล่ได้เฉยมาตูอ่ะฉีไปล่ะโลภะโซแล้วผิดไปโทสะโซแล้วผิดไปโมหะโซแล้วผิดไปแล้วมาถองญินเนี่ยมานะก็แล้วติได้ตริปัญญาตาลาบะไปได้เปลี่ยนจีไล่ลุตู่ฉีนี่ดาโกตริปัญญาเนี่ยติไล่ป่ะ ตีได้อากองยินตีไล่ตาเนี่ยมานะก็เลยผิดไปผิดไปตะเมียบอมนาโลวนโตได้ไอ้ตาก็เลยผิดไปผิดตาเว้ยเปลี่ยนเลยในอตวยเนี่ยแหละตวยเลยตีไล่เด้ตีได้ใส่แล้วยောက်ตวยได้สึกก็เปี่ยวตัวเออสึกก็เต้ๆจีบีตีเนี่ยตีได้ใส่ไปผิดเนาะตีได้อาเนยตวยตาก็ยาเลยหอดล่ะ ตีได้อาก็ม้าลายตีได้อาก็เน้ตัวดิไอ้ที่อคาจ้ามาตีได้อากูมวยหมู่จิโลตีได้ตริปัญญาอาหลุดได้ใส่แท้มามิ้นม้าล่ะแต่ขาอ๋องาโกไอ้ไม่เปียวอ๋อหลุดตาตูไม่หุบผู้ดีตวยดิงาสึกโกเลี้ยงอ๋อหลุดตากิเลสตาตวยดิเว้ยสึกผีดีหมู่สรว่าจ้าบุล่ะสึกโกปี้ปานเนี่ยอ๋อบัวผีพี่แล้วซี้ถ่าล่ะบดุดิเทินแลโอเคกิเลสตาตวยดิเว้ยเอ้อ
သိတိရှုပ်လာလိုက်မန်လေးထုတ်ပြီးတော့ကြည်လိုက်ရှင်းသွားလိုက်သိတိပူးလာလိုက်သတိမန်လေးထုတ်ပြီးတော့ကြည်လိုက်ပူတဲ့စိတ်ကအေးသွားလိုက်စိတ်တိမြစ်ပတ်သွားလိုက်အဲသတိပဋ္ဌာန်မန်လေးထုတ်ပြီးတော့ကြည်လိုက်မြစ်ပတ်တဲ့စိတ်ပါဖြစ်သွားဖြူစင်သွားဘူးလားအယံမေကောဤသတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးသည် ตัตตานะพะยาเปสิกะพุทธาริยาตาวกะหลองลงสงฆ์ตัตวะปองโตอิเวทุฏฐิยาญิณเนระสิทธิจิลินตวาโพยาเอกายโนเมกะตะคุรีโตลันตะจองตีโตลันจิผิดบาระโลตัตถานะลุรุสยาพะยาရှင်ติอวะดิกะรุณาเสชูสงฆ์มาโรมุเกบะเวตะติ စေညေယံမန်ကြည့်ပါခုနလင်္ကာလေးတစ်ခေါက်ပြန်ဆိုရအောင်စေအညစ်ကြီးကိုစင်စေလိုဘယ်လန်းစင်ကိုလိုက်ရမယ်စေညစ်ကြီးကိုစင်စေလို တတိပဋ္ဌာန်လံကိုလိုက်ရမယ်ရမလားဆိုစေညစ်ကြီးကိုစင်စေလို့ဖေလန်းစင်ကိုလိုက်ရမယ်စေညစ်ကြီးကိုစင်စေလို့တတိပဋ္ဌာန်လံကိုလိုက်ရမယ်နောက်တစ်ခါ ဩဒိသဆိုတဲ့ပြန့်လွင့်မှုတွေစိတ်မှာအာကြည်လွန်းနေရင်လေဒီဟိုရောက်ဒီရောက်ပြန့်နေတဲ့စိတ်မှာပါဝါမရှိဘူးစွမ်းအားမရှိဘူးဖြူစင်မနေဘူးညက်ပတ်ပေးကြံနေတယ်မှန်ရလားအေးအဟိရိကဆိုတာအကုသို့ဒုစရိုက်မရှက်တာအနုတ္တပ္ပဆိုတာအကုသို့မကြောက်တာအဲအဟိရိကအနုတ္တပ္ပလူလောကလူတွေနှလုံးသားတွေအာကြည်လွန်းနေရင် အကုသို့ဒုစရိုက်တတ်မှုဖြန့်မှုမတရားယုံမှုမရှက်မကြောက်လုပ်တဲ့သူတွေများနေရင်ဒီလောကကြီးအေးချမ်းမလားစူပွက်မလားဒီနေ့ဟိုရက်ွက်ပါလဲစူပွက်ဒီရက်ွက်လဲညနေကြောင်းတကြဲကြဲနဲ့တခါလဲဘိုးတဲ့ရိုးတဲ့ကောင်တဲ့လွဲလဲခွေးတန်သူညာခွေးဟောင်းတန်စူပွက်နေတာအကုသို့မကောင်းမှုဒုစရိုက်ကိုရှက်တဲ့လူတွေကြောင့်လားမရှက်တဲ့လူတွေကြောင့်လား အဟိရိကအနုတ္တပယေဆိုရင်စိတ်ကိုညစ်စေတတ်တဲ့ကိလေသာဟာ10မျိုးတောင်ရှိတယ်။စိတ်ညင်ရင်အဲဒီကိလေသာ10မျိုးတစ်မျိုးမျိုးတော့ကိုယ်စိတ်ထဲရောက်နေပြီ။ကိုယ်စိတ်ကလေးညစ်နေပြီဆိုရင်သတိမှန်နဲ့ကြည့်လိုက်။စိတ်ထဲပြန်ကြည့်ပါ။ဘယ်ထဲပြန်ကြည့်။ဟမ်သူများစီကမတော်မတရားလိုချင်တဲ့လောဘတွေကလည်း ဟုတ်တူစဉ်ဆိုတော့ဖြစ်တတ်ဘူးလားအဲသူများပြည်စီဘလို့ယူရမလဲလို့မတရားယူကိုတွေးနေရင်ကိုအဲ့အတွေးတွေဖြစ်နေတဲ့ချိန်ဒီလူရဲ့စိတ်ဟာဖြူမလားညစ်မလားညစ်နေပြီစိတ်ကိုညစ်အောင်လုပ်နေပြီချွေးတွေလားပေါ့နော်မြူတွေလားဖုံတွေလားစိတ်ထဲပြန်ကြည့်ရတော့တွေ့တာမတရားလိုချင်တဲ့လောဘသူရောက်နေတော့ကိုယ်စိတ်ကလေးကြည်သေးလား အဲ့ဒီကစိတ်ညစ်နေပြီစိတ်ညစ်ရင်မလုပ်ကြဘူးပါမှန်တော့တရာကံဝစိတ်တံမတရားလူချင်းလက်လောဘရာဂနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကိုလေတရာကံစိတ်တံတိအောလောဘရာဂနဲ့တကွဖြစ်ပေါ်လာတဲ့စိတ်ကလေးပါလားလို့ပဇာနာတိစိတ်ထဲပြန်ကြည့်သိလိုက်ပါဘယ်ထဲပြန်ကြည့် ဘာနဲ့ပြန်ကြည့်ဒါရင်းနဲ့ပြန်ကြည့်တွေ့တာပဲသူ့ကိုမြတ်စွာဘုရားဟောတာရိုးရိုးလေးရဲ့နော်ရာဂနှင့်တကွာဖြစ်သောစိတ်ကိုရာဂနှင့်တကွာဖြစ်သောစိတ်လို့ပြီးတဲ့လောဘနှင့်တကွာဖြစ်သောစိတ်ကိုလောဘနှင့်တကွာဖြစ်သောစိတ်ဟူ၍ပြီးတဲ့ဆိုလိုတာကလောဘနဲ့ရှင်တွဲနေတဲ့စိတ်ကိုငါစိတ်လို့မသိနဲ့
โลภะเนี่ยตะกั้วผิดเสร็จโหลตีเด้สรุปแล้วโลจินเนี่ยสิทธิ์คลีเว้ยโหลตีเด้งาใส่โหลไม่ตีเด้งาใส่โหลตีอ่ะมันเมียนอู้มะล่ะงาโลจินเนี่ยโหลผิดไปเลยเนาะโลภะก็โลจินน่ะโหงาตัดไล่ไปแล้วงาเนี่ยตึ้งไปไปแล้วโลภะโหงาลุกไปแล้วงาโลจินเนี่ยผิดไปแต่แกเราโลจินน่ะก็งาละโลภะล่ะไอ้งาโซ่ได้อัตตะเนี่ยปูบ้องหมิตัวราเนี่ย ဒီတက္ကရာဒိဋ္ဌိဝင်ရောက်လာတာနဲ့ကိလေသာအာဟာပြင်းထန်သွားတယ်အဲ့တော့ငါလိုခြင်းနဲ့လို့ဖြစ်သွားတဲ့အတွက်ကြောင့်ငါလိုခြင်းနာရဖို့ဆိုရင်တတ်ရရင်လေတတ်လိုက်မယ်ဖြစ်သွားတယ်နော်ငါဆိုတဲ့အတ္တနော်တက္ကရာဒိဋ္ဌိဟာကိလေသာကိုပြင်းထန်တဲ့တွန်းအားပေးတယ်ဒါကြောင့်ဦးဇင်းတို့သောတာပန်ဖြစ်သွားတဲ့အရိယာများဆိုရင်တက္ကရာဒိဋ္ဌိဝိသိကိစ္စကိလေသာပယ်လိုက်ပြီ အဲ့ဒီအတွက်ကြောင့်၅ပါးတည်လားလုံသွားပြီကိလေသာတော့မကုန်သေးဘူးသို့တော့တတ်မိတဲ့အထိပြင်းထန်သေးလားသူများပြည်စီမတရားယူမိတဲ့အထိပြင်းထန်သေးလားမပြင်းထန်တော့ဘူးသူများအိမ်ရာလွန်ကျူးမိလောက်တဲ့အထိပြင်းထန်သေးလားမပြင်းထန်တော့ဘူးသူများအကျိုးရုံအောင်မတရားတက်သေးတွေထွက်ဆိုလိန်ညာစကားပြောမိတဲ့အထိမပြင်းထန်တော့ဘူးနော်ကုသိုလ်တရားမေ့သွားစေတဲ့အရက်သေးတာတောက်မိတဲ့အထိမပြင်းထန်တော့ဘူးဘာကြောင့်လဲဆိုရင
piaku, pepi tuabi. Don't abati mene, pepi tuabi. Eri dwejang, tati ale budus in the bobi, gong tuabi. Ma buji tuare mure. Ma buji tuare buji in the miara bo. No? Loba pin in pima, tivi. Tire dwejang, tile dane di loba a pibiro. เปียตัวเปียตัวได้ตัวจังญิปัตเตสิกฤติได้เฉชิ้นเปลี่ยนไปแล้วอธิการีโลภะเยตนอันเนี่ยมะเตียอยู่หมู่มะก้องหมู่อริณาทานะอกุโตไม่ลงมิတော့วูบะลောက်เปกินเนี่ยบวชผิดตัวไปเลยลูกฤษิญญะล่ะลูกฤปูลองอ่ะดาเปกิเลสปาสิญญะยาระบะดุจองเลสิญญะยาระยอกจาจองเลมะหุบะเหม็งมาจองเล มหุบาตาฤจองเลมหุบาตมิฤจองเลมหุบาเตี่ยวปอเตี่ยวญีฤดีกิเลสตามาเยล่ะเสญญะยินมันจีบาฤจีไล่တော့ไอ้บะเดียหลูจินเนี่ยสิผิดนี่ผิดมันติเลยงาใส่โลตีไล่ตาเนี่ยงาหลูจินตายะโหสรเองတော့ตัดฉินเลยตัดไล่มาเว้ยตัดมั้ยสรเลยตัดไล่มาเว้ยเนี่ยตัดมั้ยเลยเปียวตุรนตันยอกยา ตัสยะเล่นๆเลยไม่ใช่หรอกตบปอกตล่ะตักกายะทิฏฐิอาจารย์ผู้เปล่านี่ตาโลภะหาไอ้งาสุดะตักกายะทิฏฐิเนี่ยต้วมิตวายเห็นโลจินายะบ่ด้วยตักยะมาเลยผมไม่เล่หรอกตบปอกล่ะไอ้โลภะเนี่ยตะกั่วผิดต้อสึกโกเด้โลภะเนี่ยตะกั่วผิดต้อสึกหูยตีบาราคะสุดะรันซะดันเนี่ยป้องสัตถา ราคะราคีรันซะดะหะราคีมิกัดฉินซ้นทินจินโซเรอะเนกโกฮอเดเนาะอวบผู่ดิเนาะเสยีดิลองเทไลตอดิอวบมาบาดิซ้นซ้นเสยีดิซ้นตอฉ่อลุกโกราคะโซราไอ้ลูกอายุปอมมาซ้นทินนิกัดวะเลโลจินเนอะอยาเสียเนี่ยสึกโกขวาลุไม่อยากดาจองลิอะวิธมา လူတိုင်းလေ့လာဖို့လိုတယ်အဘိဓမ္မာသင်တန်းတွေရှိဖို့လိုတယ်လေ့လာတဲ့အခါမှာဘိဓမ္မာကိုလေ့လာတဲ့အခါမှာစာအုပ်ထဲရင်ကြည့်လေ့လာလို့မရဘူးဒီခန္ဓာရဲ့ရင်ပတ်ထဲကြည့်ဖို့လိုတယ်ဘိဓမ္မာမှာလောဘလောဘသည်အာရမဏေကဏလက္ခဏောအာယုံကိုယူတတ်တယ်သဘောလက္ခဏာရှိတယ်အာလောဘဟာသူလိုချင်တဲ့အာယုံကိုမရရအောင်ယူတတ်တယ် ဆိုလိုတာလိုချင်တဲ့အာယုံလေးစီညစ်တွေ့တဲ့အာယုံလေးစီကိုစိတ်ကရောက်ရောက်ကြောက်ရောက်သွားတယ်စိတ်ကအဲ့ဒီအာယုံကိုမရရအောင်ယူတယ်ယူနိုင်တာအဲ့လောဘအစွမ်းကြောင့်အဘိသင်္ကသတ္တောအဲ့ဒီညစ်ကတဲ့လိုချင်တဲ့တတ်မဲ့တဲ့အာယုံပေါ်မှာအဘိသင်္ကဆိုတဲ့ပါဠိကိုတိုက်ရိုက်မြန်မာပြန်ရင်တအားညိနေတယ်လိုချင်စရာအာယုံဟာစီးတဲ့ဥစ္စာဖြစ်ရင်ဖြစ်မယ်ယာရုအာနာဖြစ်ခြင်းလဲ ဖြစ်မယ်ဘွဲ့တသိတုံးနေဖြစ်ခြင်းလဲဖြစ်မယ်ဒီဂရီတွေဖြစ်ခြင်းလဲဖြစ်မယ်တိုက်တာလဲဖြစ်ခြင်းဖြစ်မယ်လူလဲဖြစ်ခြင်းဖြစ်မယ်လိုချင်တာကအဲ့လိုချင်တဲ့အာယုံပေါ်မှာအဘိသင်္က
ตะอาญีนี่เลยโลภะยะตะบอพี่ตะมามาเปล่าล่ะปริโยจ่อรออปริสากะปิสุปัฏฐานออปริสากะสุดามะซ่อนနိုင်ဘူးဘာတွေရောလောဘနဲ့ညှိကတ်တွဲတန်နေတဲ့အာယုံလေးကိုလုံးဝမဆွနိုင်ဘူးမဆွနိုင်ဘူးเนาะလက်ကိုခုတ်ချရင်လက်ပဲပြတ်မယ်ဆုတ်ရပြတ်ပါတဘောပေါက်သလားဒီလက်ဆုတ်ကိုတော့မပြေနိုင်ဘူးဒီဟာလေးပေါ်ညှိနေတာကို อะไรโลภะเว้ยโอเคเอ้าเบ็ดแท้ผิดตาเนาะหือหือฮอดะพ่อนี่เนี่ยตามกินได้อยู่นาได้ตัวนี่แหละไม่กินได้อยู่ผิดเสียเจ้าชื่อผิดโกผิดตายินจีกูผิดมั้นติโกตารากันวะสิทธิ์ตันอายุตะคู่เยปอมมานี้กัดด้วยตาเรโลภะเนี่ยชินด้วยผิดพอล่ะเรสิทธิ์โกเลย ตารากันสิทธิ์ตันติอ๋อโลจินล้นเนี่ยโลภรากันเนี่ยชินด้วยผิดพอล่ะเรสิกลีบาลาหลูปัสสานาติสิทธิ์แท้เปลี่ยนจีติไล่บาลูตัฏฐานะหลูรู้เสียพยาชินกรุณาเมตติอวัดดีกรุณาเสียอยู่สงมารอมุเกบาเวสติสัญญะยิน มันจีวามันจีတော့มันเนี่ยมันတွေ့တာပဲอ๋อโลจินเนี่ยโลภสิกขะลีဖြစ်နေတယ်တွေ့ဦးလားไอ้ตะดิปัญญาရှင်เนี่ยตีတဲ့สิกขะลีเนี่ยยောက်ลาโลจินเนี่ยสิกขะลีอ่ะเปี่ยวตัวบ่รู้ย่องอยู่อ่ะมะเลยรู้တွေ့နေတယ်တွေ့เลยอ่ะเปี่ยวตัวแล้วเปี่ยวตัวတော့ညစ်တဲ့สิกขะลีบาဖြစ်သွားผิวตัวเลยอะไรไม่ရှိတယ်หลุดตาโลกကြီးစင်เจอออมผุสင်ออมญาตออมญีญาချင်းဖြစ်ออม အကျိုးတရားခံစားမှုတွေညီမျှအောင်လုပ်ဖို့ရာဒီနီးပဲရှိတယ်သဘောပေါက်သလားအေးအဲ့တော့တခြားနီးတွေနဲ့ကြိုးစားကြည့်ကြတယ်ကြိုးစားကြည့်ပေါ့ဆိုးကျိုးတွေပဲရလိမ့်မယ်သဘောပေါက်သလားဒီမညီမျှမှုတွေလူလောကကြီးဘယ်တိုင်းပြီမှာဖြစ်ဖြစ်ဖြစ်ထွန်းနေတာအခြေခံတကယ်ရန်သူဟာအပြင်မှာလားအတွင်းမှာလားအတွင်းမှာအဲ့ဒီလောဘ ရောက်နေတော့စိတ်မညစ်ဖို့လားစိတ်ညစ်ရင်မှန်ကြည့်ပါဟောမျက်နာပါခါတယ်လို့လို့ရင်းနာနဲ့ချွေးတွေကလည်းစီးကြလို့ဖုံးနေမုံနေကလည်းမျက်နာပါလားကဲအင်းကြီးတွေရောပဲကြမ်းလို့ရေမိုးချိုမှန်ကြည့်တဏ္ဍာခါလိမ့်လိုက်တော့မျက်နာဟာမှားသွားတယ်စိတ်ကိုတတိမှန်နဲ့ကြည့်ပြီးလောဘကြောင့်ညစ်ပတ်နေတယ်ဆိုတာဉာဏ်ပညာနဲ့သိလိုက်တဲ့အချိန်မှာစိတ်ကိုညစ်ပတ်အောင် ยองซูเรลောบะหาผิดไปเป็ดตัวตีเรใส่เลยยอกโลจินเนี่ยใส่เลยยอกไอ้กาจ้ะรอตนะคาเล่นไล่ไปสึกคลีต่าตัวอูล่ะดีหลูหาเบร่อมาเตียไม่อยู่ไอ้หลูเปียวหินยงนาจုံไล่ไปไอ้หลูลาชี้หินซ้ายหินเป้ดาเป้ไล่ตูตะละสู่ตะละเว้ตะบอปอกตะละปันตะเร็งโกลีญิงซองดีหลูตะเร็งกะเนาะ လူချင်းဆောင်သည်လောဘကြီးတဲ့သူဟာလောဘကြီးတဲ့အတန်ထွက်လာတာပဲနော်အဲ့လူကဂရိမတီဟူသူရဖို့အတွက်ဆုံတော့ဘုံကြီးပစ္စည်းတော့ဘာတော့ညာတော့နားမလဲတဲ့သူဘောဘူးဘယ်တော့ကြည့်ကြည့်ကြည့်ဆက်ဆန်းအာလာလူနာမယ်တဲ့သူလာတာသူမှန်ကြည့်လို့လားမကြည့်လို့လားမကြည့်ကြည့်စရာမကိုတို့ထဲမပါဘူးတဘောပေါက်ကြလားစိတ်ညစ်ရင် มันจีบาเนาะมันไม่จีบหรอกเอ่อညက်ပတ်တဲ့စိတ်နဲ့ပူလောင်တဲ့စိတ်နဲ့ဆင်းရဲတဲ့စိတ်တွေနဲ့ဘဝခရီးကိုဖြတ်တန်းနေကြတာအင်မတန်ပင်မမ်းပါလေမှန်ရဲ့လားကြာကြောင်မှန်လေးတစ်ချက်စီတော့ဒီနေ့အိတ်သေးထဲသွားပါယူနိုင်လဲနှစ်ချက်ယူသွားပေါ့နိုင်ရင်ကိုစိတ်ဓာတ်လုပတ်တနာကိုပဲပြောနေသေးတာလူငယ်တွေအတွက်ကိုဝေဒနာနုပတ္တနာနည်းနည်းလေးပြောအောင်မယ်အမြွတ်အမြီးပေါ့ เนาะเสียสกันมาอุเซนโดดาริอเฉยๆฮ้อทาเลยเมียนจันเตียสกันมาส่วนคนเนี่ยคนเนี่ยลงที่อลุเป้เตียริจี้อ้ายอยู่กูอะไรดิกูอุเซนโดอนันตกุญีมาเนาะอคันเสร็จยีนี่บาเดโหนี่ตรงอ่ะอดีตาจุเสียพ้งล่ะเดพ้งนี้ท้องมาเป็ดนี่บิพะเดกูตะเยแน่ยตวินขึ้นน่ะยังโป้ไปบาเดอะกูทีนี้ญามาซาเปลี่ยนมาเนาะเออลุเตียอินเมตันกูมะบาเด จะมีลงมาไอ้ลุติตอเตดาโดမျိုးတွေလောလာပေးကြလို့ဒီနေ့ဆိုရင် GTC ចောင်းသားတွေတရားကြော်တယ်เนาะ
ကာနစီနှောက်ပြန်ပြီးတော့ခေါ်ရတယ်အဲကြည်တီစီကျောင်းသားတွေလောကလာပြီးခြင်းလို့ဆိုတော့ခေါ်ခိုင်းတာအဲအခုညနေပိုင်းပြန်သွားကြတယ်တော့တကြံမီရောဂီတွေတရိပ္ပံတရားကိုအထုတ်ခွင့်ရကြဖို့ဦးဇင်းတို့အပင်မခံနေပါတယ်နော်လာပြီးလှုပ်အပ်ပြီးကြတယ်လှုပ်အပ်တာနာကုသိုလ်ရှင်တွေတဲ့အထူးကျေးဇူးတင်ပါတယ်ဒီဘုန်းကြီးအတွက်လာလှုပ်တယ်လို့တော့လုံးဝမတွေးပါနဲ့ ตาธนาหาอะเหมียตั่วทาแก่ดาหมอล่ะถ้าเป็นตาธนาตั่วหลุเปล่าไล่ยังอะเหมียตั่วแลปาตั้วไปโดลุฏฐาหาอะเหมียตั่วปาโดลุฏฐาหาตาธนาตั่วปาโหลดิพุ่นนี่ตั่วหลุไม่ตั้วบ่เนี่ยดิพุ่นนี่ตั่วส่วนเนาะไม่รู้ตะหลอกสาวุนี่เมียๆไม่รู้บ่าวหุล่ะโหตะกาโหเนี่ยต้องเปล่ามีดีล่ะเว้ยดิพุ่นนี่ตั่วส่วนเนาะเทวเตลีจองเล้มาโทถาไล่ยัง ยี่หูเส้นนี้นะตะลุงเตยเลนี่เนี่ยเตยท้าไล่มั้ยเนาะตะเบิกคลีตะลุงตะเบิกไอ้คลีเนี่ยไตมาฉိတ်ท้าไล่มั้ยเนาะอสาอุฏฐออสงชื่อมั้ยเนาะเออสงสัยจะยาวยังตะเบิกคลีเลยสงสัยคนในนอกอย่ายาดาเลเนี่ยเปลี่ยนล่ะซ้นกั่วโหกั่วก็ไม่อยู่เฮงกั่วก็ไม่อยู่ที่ได้พ่งไปปี้เนาะซ้นพ่งไปปี้กั่วก็เตยเลถ่ายจริงเตยถ่ายปิฏกสาไปเลติเป็นออกมา ဝါဒနာပါစာလေးတွေးမိတာလေးအများတွေ့ကြီးငါသိရင်သားလေးထားခဲ့မယ်ဒါပဲတကယ်ဝါဒနာပါတာအဲ့ဒါပဲဘာမှကျန်တာမမဲ့ဘူးသဘောပေါက်သလားအဲ့တော့ဦးဇင်းတို့အပင်မခံတာဟာရှေးကကျေးဇူးတိကြမယ်တို့အမိတို့ဖေတို့ဖို့တို့ဘွားတို့ဘုပ္ပိပိပင်ဗုဒ္ဓသာသနာမြတ်လို့ရတဲ့ဘာသာဝင်အစဉ်ဆက်ဟာ ဒီသာသနာတို့ရှိရောက်အောင်သင်ဆောင်လာခဲ့ကြတယ်တို့ကလည်းတို့သာသမီမြင့်မြတ်ဒီတို့ကြွတ်ဆတ်တို့ရဲ့လက်ထဲရောက်အောင်လက်ဆင့်ကမ်းပေးဖို့တာဝန်ရှိတယ်အဲ့ဒီအတွက်ပင်မခံကြရတာမှန်ရဲ့လားအေးအဲ့တော့ဦးဇင်းတို့အများကြီးအလုပ်လုပ်ရှာတယ်လှုပ်ချင်စိတ်ရှိတဲ့လူငယ်တွေအများကြီးပေါ်ထွန်းစေခြင်းနဲ့တောက်လိုက်စားလိုက်နော်လမ်းထိပ် အချိန်ဖြုံးလိုက်နော်ကိုမိဘကိုစိတ်ဆင်းရအောင်ဒုက္ခပေးလိုက်နော်ကိုရက်ွက်စူညာအောင်လှုပ်လိုက်ဒီလိုအချိန်နဲ့ဘဝကိုဖြုံးနေတဲ့လူငယ်တွေနေနိုင်သမျှနေသွားစေချင်ပါလေနော်အဲ့တော့သူများစိတ်ဆင်းအောင်လှုပ်ရတာကိုယ်ကိုယ်တိုင်ကိုစိတ်ချမ်းသာမှုရနိုင်မလားဘယ်လို့မှမရနိုင်ဘူးသူများကိုစိတ်ဆင်းအောင်လှုပ်လိုက်ပြီဆိုတာနဲ့ကိုယ်စိတ်လည်းဆင်းရဲသွားပြီကိုယ်စိတ်ထဲမှာဒီတရားဓမ္မ
ปูหลองเนี่ยใส่เนี่ยตัวเมียก็ปูหลองอ๋องลุบไม่หนีจ้ะเปียวเลยเปียวไม่หนีจ้ะดิถ้าจังหลู่ใต้หลู่ใต้ใส่เนี่ยยังมันจีบ่ากูใส่เนี่ยกูใส่เนี่ยต่างกันทีเนี่ยย่ำตัวกูเปียมามาไม่จีบเว้ยไม่จีบงาใส่เนี่ยเนาะงาเนี่ยใส่เนี่ยเนี่ยโลจ้องดาบีเนี่ยโลจ้องสุดแล้วอยู่อย่าโทรบี โทรมีบ้านเสียงยังตาตมีเลยเสียงก็หูล่ะไอ้เนี่ยมาตาตมีเลยสูบบุหรี่เมียนายน้องคนยังเลยสูบเมียนายปุ๊บโตตาตมีเลยเสียงยังเลยทำไมไว้มามีบ้านเลยเสียงปีไอ้รอตู้เสียงยังเนี่ยงาเสียงฉันตาเอาหนีบุมาลอยว่าวถ้าจังงาเสียงฉันตาบุยาตู้เสียงฉันตาบุกูเลยเทิดไปผู้ลอยไปเลย กูใส่ฉันตามูกูเรียนดาวน์อยู่บ่เลยรู้เลยดีสิที่เป็นมาเลยเอกเทศวาเลียเทศวาเลียรู้ว่ารอสิ่งนี้สิ่งอะไรมีอะไรอะไรจ้าอะไรอะไรตีอะไรสิ่งนี้ตัวอะไรรอบ้าจังเลยนี่มาเว้ยโจ้ตาจังเลยนี่มาบ้าเว้ยมาจีนนั่นสิ่งเล็กมาขันนั่นสิ่งมาเมียจ้ามูรีฮะปังวันจันทร์ได้มาทุ่งอันนี้เลยมาเอล่ะแต่เรนนี่น่าท้องจีเลยแต่เรนนี่จีจีเลยเฟรมาตันเนี่ยมีพี่เนี่ยมีกูกระดาฟี เลี้ยบยากระดาษพีกูดันพีก็กูลุ่มโยรีกูพงเจตับพี่นี่ละกูนั่งกันก็ชกช้าไม่จ้าแต่บอกเปล่าตลาดอะไรเชื่อหรือเปล่าล่ะมองหรือเปล่าล่ะมองเนี่ยโดดะมองที่ยันโดดะดีเยี่ยมบัดเฮยาวเนี่ยวิสุมาโร
ยี่กูเจมมูมูมอนมาเจมมูมูยี่มาเจมมูมูเนมยาเจมมูมูแต่ตัววีราเชนเจมมูมูมูเนี่ยโดดันนั่นลงนั่นเลยยาวเนี่ยมาโรดีสิฮะผิวมันละเนี่ยมันละเซนเนี่ยยิ่งตาโดดันว่าเซนเดมจีนั่นเดอโมเดียโดดันนั่นเชนด้วยผิวบอลอะไรสิกูเลย ตาโรดันสิ่งเดียวมันจีนั่นเดมงเดียโดดันนั่นเชนด้วยผิวบอลอะไรสิกลีวาลาลูปัจจานาติสิเทพยัญจีติไลปาโลตาตานาลูรุสยาเวียเชนกรมยาจีดีอวัดดีกันรู้นั่นเชื่อสมารอมุกเอวาเวดดีเซนเยียน มันจีวาอุจจาระกุรุเจนิลีกุรุเจนิสุรากันโดดาโอเคมั้งล่ะมันเกินไม่รู้พี่กูพี่มาว่าโดดาพี่เสียเจ้าเดียอายุนิมีอาเจ้าอยากด้วยอยากจงว่าดีอะไรค่ะที่มันจีนั่นเดียโดดากับพี่กูพี่มาพี่ตายยิ้มจีวพี่มันจีวใส่เทปยันจีวาแต่เวรเทปยันจี เสด็จเปลี่ยนจีวาเวรเปลี่ยนจีเสด็จเปลี่ยนจีได้ยินเอริจัตนาพิบิโลมาจีนั่นเดียโดดาเย็นเนี่ยมวยน่าวเนื้อเยื่อดีสิกลีจีมาลาเนื้อมาลาเนื้อเนื้อวีเสด็จเนื้อเย็นยังสวาสดีอากาศเสด็จดันลูกปัตนาแมนลีตเชียงบีเกอุลาเสด็จเปลี่ยนจีวามาจีนั่นเดียวก็มาจีนั่นดูโซโลพิบิโกโซโลพิบิปัจจุบันพิบิปัจจุบันพิบิดูยิมปัตย์ยาวเนื้อเย็นเนี่ยมาปูดละเอ็ดละ สิ่งที่ปูยิ่งปูได้สิ่งกูเอี่ยงลบผู้เอี่ยงคนเนี่ยนี่ลูกไม่อยากบูตูมีเอี่ยงลบไปรู้เลยไม่อยากบูก็สิ่งปูยิ่งปูได้สิ่งเอี่ยงประตูกูเรียนเปียโนสิ่งเนี่ยยังมันจีว่าบ้ามันเนี่ยจีตอนนี้เป็นมันเนี่ยจีไรตัวจีว่าวีสิ่งที่มาจีเนี่ยเขาเรื่องชูเนี่ยเนี่ยเว้ยงาบมันนะเนี่ยมาละเนี่ยมาละเนาะ งาลาเปรอมมาเดลุมชิบูงาลโดนามุนินโดนานิงาตูปกตัตวาตูงาสุเรตุยดิสิเรมาสมียาลีมจัตนาดิเรมียาวะเรตีเรมางาสุเรตุยเอเนมาปูมียาลีเมียกเวทเทมางาสุเรตุยเอยักเวทเทมาปูรีมียาลีเมแต่ได้ดีโลมางาสุเรตุยแต่ได้ดีโลอปูรีมียาลีเม เสียงเย็นมันจีว่าจีนั่นตัวด้วยดาวเวลีอากูน่ารู้ว่าสกัดอันนี้สูญยามเดียวละอัตนาโนมาช่วยบุษย์เสียเทมารอสูญยามจีนั่นตัวยันด้วยนี่ร่างเลยนะทั้งกันสีนี่เลยด้วยเดียสูญยามสีวิวสีตัวนี้นั่นเลยสีมาตัวกันเอ๋อหายเนี่ยยันเชิดตัวจีว่าละเอ๋อหายเนี่ยกูมายันเชิดตัวนั่นก็บอกเช็คบอกเช็คดีชิ้นสวยไปทั่วชาติด้วยละ ลูกอะไรเจ้าบาลูกพูดว่าอะไรเจ้าบอกว่าอะไรเจ้าบอกว่าอะไรสุดที่นั่นเนี่ยเป็นนี่เนี่ยสิเนี่ยท่านยังท่านยังนี่นี่ท่านลูกอะไรสิเนี่ยนี่ท่านเนี่ยสิกะยังหายสิบยังเปลี่ยนยอดเขาเดี๋ยวมันละไอ้ก็ที่นั่นเห็นมาเก่ายังผู้ไล่เชิญดีคนไล่เชิญดีประกันยังคนไล่เชิญดีเดี๋ยวชาเรื่องฮาวาดูยกดอกเตะยังพูดออกมาเราพูดแฮ อ้าวเนี่ยเสียบุรีเนาะเยี่ยมผู้แต่ละเชิญดีตูชาต่างกันเพียงตาตมีดีปีนี้เลยตัวเลยไม่ยากมีบูจังเลยไม่ยากเจ้ากูมาแล้วว่าโตอายุมากแต่บอกเปล่าจ้าเปล่าใช่เปล่าใช่เลยเสียชิ้นส่วนไปรู้ว่าเบียดว่าอะไรรู้เสียตาจะรู้ว่าบ้านนี้อ่ะเชื่อเนี่ยอะไรเสียเนี่ยดีตอนนี้เสียกับเบียดเบียนอย่างตัวอย่างหายสิเบียนอย่าง เสียงตัวไอ้หลานเดียวลงในด้วยนี่เลยด้วยเดียวจีนั่นเดียวด้วยเดียวมันจีนั่นเดียวด้วยเดียวไอ้มันจีนั่นเดียวด้วยนี่ด้วยนี่เลยเช่นดีสิคลีฮะผิวมันละเนี่ยมันละจีมันละน่ามันละเสียงเย็นมันจีว่านั่นตอนนี้เนี่ยเอริด้วยนี่เปลี่ยนจีว่าเสียงเย็นเนี่ยเอริด้วยนี่เปลี่ยนจีว่าเสียงเว้ยเนี่ยเอริด้วยนี่ เปลี่ยนจีว่าสิ่งกูเปลี่ยนจีโลสิ่งมันดีเมียบูด้วยสิ่งตานุปัตนามาพิบูรา
ဟောတော်မကျင်တတ်တဲ့အတွေ့တွေကလည်းကြီးလိုက်လို့သိလိုက်တော့ဖြစ်ပြီးတည်တဲ့စိတ်လဲရောက်မကျင်တတ်တဲ့အတွေ့စိတ်တွေပြောဟောတော်သာနှင့်တကွာဖြစ်တော်စိတ်ကိုတော်သာနှင့်တကွာဖြစ်တော်စိတ်ဟူ၍တည်ဘယ်သူဟောတာလဲတော်သာနှင့်တကွာဖြစ်တော်စိတ်ကိုငါစိတ်လို့သိခိုင်းလာလားအဲမုန်းစိတ်လို့သိခိုင်းလာလားအော်သူ မုန်းနေတော့လမ်းတစ်လျှောက်လုံးတွေးလမ်းတစ်လျှောက်လုံးအဲ့လိုအဲပူပန်ဖို့တွေဖြစ်ညတညာလုံးတွေးညတညာလုံးအဲ့လိုမပြောဘူးအဲ့တော့တဏှာကြီးတွေးရင်တဏှာကြီးစိတ်သက်သာသလားပင်မန်းသလားတညာလုံးတွေးရင်တညာလုံးဒီမကျေနပ်တဲ့သူကြောင့်တွေးပြီးစိတ်ထဲမှာပူသလားအေးသလားဒါကြောင့်ဦးစင်းလေးလေးနက်နက်တပုတ်ဟောခဲ့တယ်သူကိုမုန်းရင်ကိုရှုံးသည်တကယ်ရှုံးတာ ไอ้ชုံးมันติอ๋อญานเนี่ยจิว่ะญานไม่ชื่อเนาะชုံးโลชုံးมันไม่ติอูบ้องอ่ะราโกโซแล้วเปล่าแล้วอ่ะราโกอนัญอยู่แล้วอ่ะแท้ๆเนี่ยแล้วอ่ะราโกอย่าด่าชื่อเลยโลทิ้นเลยดาだแม้ไอ้อตวยดิไม่จินัดแต่ตวยดิตะญาลงตวยตะญาลงไอ้โลไม่ย่าหรอกไอ้เฉยมันดีสิทธิ์คลีหาผูสินดล่ะญิปัดดล่ะสัญญิยมันจิว่ะบ่ามันโด တရိမန်နဲ့ကြည့်တဘာဝဟာတဘာဝတိုင်းတွေးပါပဲတတိပညာရှင်တဲ့စိတ်နဲ့သူတွေးဟိုတွေးတဲ့စိတ်ကိုတွေးတဲ့စိတ်တည့်တယ်လေးကြည့်လိုက်ဘာတွေတွေးနေသလဲဒင်းကဘလို့ငါဘလို့ဆိုတဲ့အတွေးတွေဖြစ်နေသလားတွေးတယ်ဆိုတဲ့နောက်ကတိတာလေးလိုက်လိုက်ပါလိုက်လိုက်ရင်တိတာလေးလည်းရောက်တွေးတာလေးရတယ်ဟောတခွန်ချင်းတခွန်ချင်းစိတ်ထဲဆူညံနေတဲ့ရန်တွေးနေတဲ့စကလုံးတွေဟာနားထောင်လိုက်တတိနားနဲ
ဒီလိုပါတယ်ဘယ်တဲ့ပြန်ကြည့်ကိုယ်စိတ်ကလေးကြည်သေးလားမမြဲဘူးမကြည်နဲ့တဲ့တွေ့လဲမမြဲဘူးချစ်တာလဲမမြဲဘူးမုန်းတာလဲမမြဲဘူးဝမ်းတာလဲမမြဲဘူးဝမ်းနေတာလဲ That is the right understanding. We call that right understanding. Right understanding is very, very important for everyone. A mien man nyan bin ya ha lurain lurain dwe alon alon yi ji ba de. Dini tan bu pyan bu de ya. A mien man lu tan ya la. A mien man lu tan. Dini kabaji ma tiyao si ga tiyao ma tiyao yu mu de ya. A mien man lu yu la. A mien man lu yu la. Da ba be. Injection ume to be kone jara le. A mien ma jau ma be. No wrong view. Wrong view. Ma yu ne. အမြင်ကိုတော့ဒီဝိပဿနာတရားနဲ့ဒီသတိပဋ္ဌာန်တရားနဲ့မှာဖယ်ရှားလို့ရတယ်အမြင်မှဉာဏ်ပညာရောက်လာတာနဲ့အမြင်မှမောဟအမောင်ဟာပျောက်သွားပြီအလင်းရောက်ရင်ပါပျောက်သွားတယ်အလင်းမရှိရင်ပါဖုံးနေတယ်အဲ့ဒီအမောင်ထဲမှာယံဖြစ်နေကြတာအဲ့ဒီအမောင်ထဲမှာတပ်ဖြတ်နေကြတာအဲ့ဒီအမောင်ထဲမှာပဲမတရားယူနေကြတာဒါဖြင့်ဒီမောဟအမောင်ပျောက်ဖို့ရာ အမောင်ပျောက်ဖို့ပါလို့လေအလင်းရောင်အလင်းရောင်ဟောခဲ့ပြီလေဟုတ်လားအဲ့ဒီအလင်းရောင်ပညာအလင်းရောင်ဟာသာသနာတော်ကပေးပါတယ်ဒါကြောင့်သာသနာအရေးကိုပြီးဗုဒ္ဓဓမ္မဒီသတိပဋ္ဌာန်တရားသွားရင်လာရင်စားရင်တောင်းရင်နေရင်ထိုင်ရင်ပြောရင်ဆိုရင်ချက်ရင်ပြုတ်ရင်လေ တရိယာတိုင်းရတဲ့စိတ်ထဲအတွေးတွေပြန်ပြန်ကြည့်လိုက်တော့ကျင့်တတ်တဲ့တွေ့လေဖြစ်ပြီးပြတ်တာမကျင့်တတ်တဲ့တွေ့တွေလည်းဖြစ်ပြီးပြတ်တာပဲကြာကြာခံရလားတပ်ပင်သင်္ခါရအနိစ္စတပ်ပင်လုံးစုံသောသင်္ခါရပြုပြင်မှုမကင်းတဲ့သင်္ခါရတရားတွေအလုံးဟာ အနိစ္စဖြစ်ပြီးတော့ပြတ်သွားလို့မမြင်ကြပါတကားမမြင်တဲ့တဘာဝကိုမမြင်ဘူးလို့အမှန်တိုင်းသိတာဟာအမြင်မှန်ဉာဏ်ပညာခေါ်ပါတယ်မှန်ရဲ့လားဒီနေ့အဲ့ဒီဉာဏ်ပညာဦးဇင်းတို့တစ်မျိုးသားလို့မြင့်တင်ကြရမယ်ဖြစ်နိုင်ရင်ကမ္ဘာလူသားအလုံးဒီအမြင်မှန်ဉာဏ်ပညာအလင်းရောင်ရရှိအောင်ဆောင်ရွက်ကြရမယ် ဒီအမြင့်မှန်ဉာဏ်ပညာအလင်းရောင်ရပြီဆိုတာနဲ့မောဟအမောင်အောက်မှာတတ်မှုဖြတ်မှုတွေပျောက်သွားပါလိမ့်မယ်အလင်းရောက်မှမပျောက်မယ်အဲ့ဒီအမောင်ဖုံးနေတဲ့ကမ္ဘာလောကမောင်တဲ့မှာယံဖြစ်တတ်ဖြတ်နေတဲ့ကမ္ဘာလောက
Amaune ma jodia kanra muri mani miare diloka. Eri moha amaun piaupo balo vale. Aleyo. Aleyo. Baby with the chino. Aile aro choka o o tsujina. Malola lodala. Eri aleyo ale lepchan yulo. Levian download me out zero awelo. May I will supermarket in my Mayambu? The Tibetan, the Yago, Atopa, Palo Amaro? Say ye ye Manchi like Pa, Pamano. I don't name Yaji, Majina, Majina, you and that me, Yamchi, Yamchi, Shimava, get Yamachi Buddha to let you talk. If only they made you own. Yamchi, the two young Yamchi. ဘယ်လိုစိတ်ကြောင်းလဲဖြစ်နေတဲ့စိတ်ကြောင်းရံဖြစ်တာလားမကျင်တဲ့စိတ်ကြောင်းလဲဖြစ်တာကျောင်းနဲ့တော့ဒူရူနေတာကြာရင်မကျင်တဲ့တာလေးတွေကလည်းရှိတာတာပဲအဲ့တော့ဒေါသမကင်းသေးတဲ့အနာခံရမ်းတာမဖြစ်သေးတဲ့ဥစဉ်တို့တွေအလုံးဟာဒေါသဖြစ်စရာအကြောင်းရှိရင်ဖြစ်ကိုဖြစ်ပါပါဖြစ်တာအရေးမကြီးဘူးပြင်းမှန်းသိဖို့ ညည်ကြည့်တယ်အဲ့တော့သူရောက်ရင်ကိုယ်စိတ်ကလေးဖြူတာညက်တာကြည့်လိုက်ပေါ့စိတ်ညည်ရင်မှန်ကြည့်ပါမှန်ကြည့်တော့ညစ်တဲ့နေရာညစ်မှန်သိတယ်မြန်တာမှန်ကြည့်လိုက်တော့ဘယ်နေရာပေနေလဲဆိုတာသိတယ်ဘာတွေပေနေတယ်လဲဆိုတာလဲသိတယ်ဘလို့တန်ရှင်းရမလဲဆိုတာလဲသိတယ်ထို့တူပဲအဲ့တော့လူမှာအဲ့ဒီတတိပညာဟာယောဇိပါခဲ့ပါတယ်သူကတိရစ္ဆာန်နဲ့မတူပါဘူး အဲ့ဒီအခွင့်အလန်းကိုဦးဇင်းတို့လက်လွတ်ဆုံးရှုံးခံလို့မဖြစ်ဘူးလူအတိုင်းဝိုင်းကြီးတကယ်မြင့်မားဖို့ရတိုက်တည်မြင့်နေုံနဲ့မမြင်ပါဘူးလမ်းနေကောင်းနေုံနဲ့လူအတိုင်းဝိုင်းတကယ်မမြင့်ပါဘူးလူစိတ်ဓာတ်တွေမြင့်မားမှလူလောကလည်းတကယ်ဖြူစင်မြတ်တဲ့လောကကြီးဖြစ်နိုင်ပါလိမ့်မယ်စိတ်ညစ်ရင် มันจีวาอัตตลောက်คลีฮะล่ะมันตะชะลောက်เอกาแท้ๆเนาะเออเมียนไปสัญญะเสียดิญิดตัวไปมันเนี่ยจีไล่ไปญันเนี่ยเผยไล่ไปอ้อญิดแต่สิกะเลียเปลี่ยนไปแล้วผู่ทัวเลยนอกแต่สิกะเลียเปลี่ยนไปแล้วจีทัวเลยอะอะเยจี้ซุเนาะไม่จีนะเสียดิต้วยเลยไปเมียนเลยไปจုံเลยไปจ้าเลยไปไม่จีมันน่ะด้อดายินบัดแท้ปอกกวยไป ไอ้จะสกาเมียนี้ไม่ပြောတော့เนี่ยစိတ်แท้ပြောတဲ့စကားတွေကိုကနားထောင်နေလို့လှုပ်လိုက်တော့เนาะသူများပြောတာနားထောင်တာမဟုတ်ဘူးเนาะကိုယ်စိတ်แท้အတွေးတွေเนี่ยပြောနေတဲ့စကားတွေကိုနားထောင်တာ We need to listen to our thoughts by practicing mindfulness meditation practice. တရိပ္ပံတရားကိုကျင့်သုံးခြင်းဖြင့် We have to be mindful of our mind and thoughts every time and everywhere. We call that meditation. Every time and everywhere. We have to be mindful. Our mind and thought. ဒီရှိနေပါပါရှိနေအဝမိုင်းအန်သော့စိတ်နဲ့စိတ်ရဲ့အတွေးတွေကိုတတိရှိနေပါပါခေါ်မယ်အဲ့ဒီမှန်လေးတစ်ချက်တော့တလောကလုံးအတွက်လိုနေပါတယ်မှန်လားစိတ်ညစ်စရာပေါ်တဲ့လောကစိတ်ပူစရာပေါ်တဲ့လောကအစင်မပြေမှုတွေအင်မတန်များတဲ့လောကစိတ်ပင်ပန်းမှုတွေအင်မတန်ပြင်းထန်တဲ့လောကကြီးတွေအဲ့ဒီစိတ်တွေညစ်တိုင်းညစ်တိုင်းစိတ်ညစ်ရင်
มันจีบามันจีเนี่ยเสกก็จอดไปเลยสิทธิ์ติปูยินปูได้สิทธิ์เอี่ยวลงโผล่เลยสิทธิ์เย็นมันจีบาสิทธิ์ติเป็นมันลงเนี่ยก็บลอตุยริจังเป็นมันตะเลยโซดาสิทธิ์เย็นมันจีบาสิทธิ์ดันรูปัตตนามันจะฉะไปเลยป่ะพี่ป่ามันเลยแล้วเนี่ยจักกวยโกมั้ย เดี๋ยวมันนี่จ้าจ้ากวยโกยเนาะเค้าเนี่ยรู้ญัตนาดิมาปีลุปีมาติมาหมดสิทธิ์ติมาปูลองลุปูลองมาติปะหมดผู้เอ้อเนาะเวทนานุปัตตนาดิเนเน่เปาะแมลุงเหรดิด้วยตูรูลีว่าเวทนานุปัตตนาเวทนาเยอนุปัตตนาเยสกาณะลงชื่อเลยเวทนาเยอนุปัตตนาเวทนาสุราฟีลิ่ง or emotion, not sensation. Virana kanzamu. Anu patana sura, anu sura, tapyan dalele, patana ga kira. Anu patana sura, takha takha kira. Anu patana ga takha takha kira. Virana sura ga kanzamu. Tapi kanza chyaku takha takha bianbiro kira. Ara banu patana. เออคันซ้ําบ่ว่าลุงเหงื่อริยอมผิดบ่ล่ะลุละป้ายงอมผิดบ่ล่ะลูจี้ป้ายงอมผิดบ่ล่ะเวทนาหาสิทธิ์ผิดใต้กูผิดได้บ่ล่ะถูกล่ะดังนั้นแกกู้ยินบัดแท้มาดีขันธ์5ผิดดิขณะขณะณีใดณีใดผิดดิผิดตัวผิดดิเปลี่ยนไม่จิไม่บ่ถูกล่ะเมียนพี่รอแลขันธ์5บ่ว่าผิดตาเว้จ้าพี่รอแลขันธ์5บ่ว่า ผิดตาเว้ยมวยบีนั่นพี่รอแล้วขันธ์5บ่ว่าผิดตาเว้ยหุล่ะซ้าตอกพี่รอแล้วขันธ์5บ่ว่าผิดตาที่ตุ้ยพี่รอแล้วผิดตาเว้ยตุ้ยเสียฤดูตุ้ยดอพี่รอแล้วขันธ์5ฤดูผิดเนี่ยตาเว้ยไอ้ขันธ์5บ่ว่า 3 မျိုးရှိတယ်ဘယ်နှမျိုးလဲทุกขเวทนาပါပါတယ်ไอ้ถ่าယုံนี้ฤดูเนี่ยတွေ့တယ်ခါဆိုလိုတာကိုယ်အကြက်ကလေးฤดูเนี่ยတွေ့တယ်ခါ เสียแต่มาช้ําตาอูล่ะกินตาอูล่ะวันตาอูล่ะอะดุขเวทนาเนาะตริปทานตะกะลงเนี่ยပြောရင်กามกုံอายุสาตောက်เนี่ยปัตตะเตทุกข์ကိုตามิตาทุกข์လို့ထည့်လို့တုံးတယ်เนาะတရားအားထုတ်ရင်းနဲ့စိတ်ကလေးတွေငြိမ်းပြီးတမာရီတွေဖြစ်အတွေ့အကြုံနိဗ္ဗာန်တွေကင်းเสียแต่มาช้ําตาเนี่ย เอ้อกามกุญสร้างตอกเนี่ยไม่ปัดตะหลูนีราเมตตาทุกข์หลูคั่วเลยบวชมาสิทธิ์ชันดาเสียรีจี้จုံว่าดาลาสิทธิ์ชินเยเสียรีก็จုံว่าดาล่ะเมียๆสิ้นเยยินไอ้တော့ပြောเสียรีအကျက်တွေနဲ့တွေ့လို့စိတ်แท้မှာဝမ်းတာချမ်းတာရင်တဲ့ ทุกขเวทนาเวริยมานะทุกขเวทนาเวริยามิติปัสสนาติยัสสะพยาตุกขเวทนาฉันทาระขันธ์5โววิริยมานะวะขันธ์5ยะติสิโดยะวะขันธ์2ขันธ์5เสมาทุกขเวทนาฉันทาระขันธ์5โววิริยามิติขันธ์5อิหุเยปัสสนาติสิทธิ์เถเปลี่ยนจิตีไล่ปาโลตัฏฐานะลุรุเสียพยาရှင်กรมญาจิติ อวัติกรุณาเสชุสมมาโรมุเกภาเวตติอะเปญมามีอะไรจ้าอะไรตุยอะไรตีอะไรเอ้ออะไรก็ไอ้โกอแจกคลีนี่ไอ้ถ่ายงนี้นี่ผิดนี่รู้ใส่แท้มาเปาะอ่ะยินชันตาเนี่ยทุกขเวทนาผิดไอ้เวทนาก็อชุกันเวทนาก็ อนุปัตตนาဆိုတဲ့တိတဲ့စိတ်ကရှုညာအရှုခံကိုဗာနဲ့ရှုညာနဲ့ရှုအရှုခံကခံစားမှုပဲအဲ့ခံစားမှုဟာခုနကကြိုက်တဲ့အိဋ္ဌာယုံနဲ့တွေ့ရင်ဒုက္ခဝေဒနာပျော်တဲ့ခံစားမှုချမ်းသာတဲ့ခံစားမှုဝမ်းသာတဲ့ခံစားမှုအားရတဲ့ခံစားမှုဖြစ်မယ်နော်ကိုယ်မကြိုက်တဲ့အိဋ္ဌာယုံနဲ့တွေ့ပြီမကျင်တဲ့ဇာတိနဲ့တွေ့ပြီရင်တဲ့ခံစားမှုကမလာဘူးလားဒုက္ခလားဒုက္ခလား ดุขขเวทนา
ဆင်းရဲတာလဲမပေါ်လွင်ဘူးအဲ့ဒါကိုကြံကံမှာပြောတာအဒုက္ခမတုခဝေဒနာဝေဒနာပဲနဲ့မျိုးတော့ဒီသုံးမျိုးဟာလက်ပတ်ပြီးတော့စိတ်ဖြစ်တိုင်းသူတို့ပါတယ်ပြောရရင်တော့ဝေဒနာဆိုတာပြီးတမှာစကလုံးသုံးပြောရင်တပ္ပစိတ်တာဒါရဏစိတ်တိတ်လို့ခေါ်တယ်တပ္ပစိတ်တာဆိုတာစိတ်အလုံးဒါရဏဆိုတာဆက်ဆံတာဒါစိတ်ဖြစ်ဖြစ်ခံစားမှုဟာဝေဒနာကတော့ပါတာပဲစိတ်ဖြစ်တိုင်း self-control. They have no self-control. They cannot control their mind by right way. ตุ้ยเกเรเนาะเตียวะโหอวยอ่ะเนี้ยหมู่เบิกก็เปลี่ยนละတော့พอลูดิโกติรินโกตูจาเดบาตัดไหนมะแลลูกบะตูมะปุ๊บิเมบูลูงเกเรซ้อๆซีๆอเปาะหลนลูกอเปาะจู้ลูกเตจาดาตะจันน้วยมาจี้ไล่ปาหอล่ะตะซองม้งลาพี่ญาเรมาจี้ไล่ปาตะรินจู้ลาพี่ญาเรมาจี้ไล่ปา They cannot control their emotion. Duru sikkhan sambu ko duru control ma lou nai bu. Da phyin duru di ikat the ma paisan no pa yin pa me man no ma pa bu. Tadipadan man ma pa ro ko yin pat the belu khan sa che phit ni de so da duru ma ti ba ma ti do di pyo de khan sa mu ye ton a ne paida ji sain ke so da မမိုးရင်တောင်မှဒါတော့ရင်ကျော်ရှုပ်တဲ့မန္တလေးမှာအတော်သတိထားမောင်းမှအန္တရာယ်ကင်းတာမဟုတ်လားအဲ့ဒီကန်လိုက်တာမှုတွေမရှိသေးပဲနဲ့ခင်ဗျားတို့တောင်းနေတာကြီးနဲ့တန်မှာမဟုတ်သေးဘူးသဘောပေါက်သလားနော်ဦးဇင်းတို့တွေကိုကိုကိုအုပ်ချုပ်နိုင်ရင်သူများအုပ်ချုပ်ခံနေဖို့ဘလို့ပါဘူးကိုစည်းကမ်းဥပဒေကိုကိုအသိဉာဏ်ကိုစည်းကမ်းလိုက်တာမှုကိုအသိတရားနဲ့ကိုချမှတ်နိုင်ကြရဲ့ ตบอกปอกดล่ะเนี่ยเต็มมาปั่นจินเลยก้องผีตามันปั่นจินก้องเลยတော့ตะเวนเลยชิ้นอ๋อผีตามาปอตบอกปอกดล่ะเค้าတို့โลจินน่ะยี้ยาจินเอ้อน่ะแต่นเนี่ยสึกดัดสีกันมวยตาเอ้อน่ะชื่อเนี่ยยาเลยมั้ยไม่ชื่อยังไม่ยาหรอกไม่ยา အဲ့ဒါကြောင့်ကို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 မြင့်တင်ပါကိုစိတ်ဓာတ်ကိုမြင့်တင်ပါကိုစည်းကမ်းကိုလိုက်လာပါချမှတ်ပါဟုတ်ပါလားအဲ့တော့ဒီလောက်ရင်ကျော်ရှုပ်တဲ့အထဲမှာစည်းကမ်းလိုက်လာတဲ့သူတော်ရှားတယ်အတော်ရှားတယ်အဲ့တော့တခါတလေကျုပ်တို့လေကားဘောနဲ့တွားရင်နဲ့အဲဆွေဘင်းအပြည့်အစည်းတဲ့ဆိုင်ကလေးအပြည့်အစည်းတဲ့ကားမောင်းစရာနေရာကိုလမ်းပေါ်မှာ မရှိတော့ဘူးအဲ့တော့ကျုပ်လည်းတွေးမိတာပေါ့လမ်းပဲကျင်းတာလားယင်တွေကပဲများလာတာလားအဲနှစ်ခုလုံးများလားတော့ပေါ့ယင်တွေလည်းများလမ်းကလည်းကျင်းစည်းကလည်းမလိုက်တာသုံးခုလုံးများလားပေါ့တွေးမိတာမှာသဘောပေါက်သလားအဲ့တော့ယင်တွေလည်းများမယ်လမ်းတွေလည်းကျင်းမယ်စည်းကလည်းလိုက်နိုင်မယ်ဆိုရင်တော့သူ့လမ်းလေးသူ့ချမ်းချောင်းလေးသူ့သွားယင်တိုက်မှုလေ แน่ต่อมาบ่อะขณะขณะตุ้ยเนี่ยแหละไปได้ผิดละอเตยยี้เว้ยโหตะโลอ่ะ35ลําบ่มาผิดละอเตยยี้เว้ยตุ้ยกระจีตุ้ยอ่ะดิอ๋อหลูดิเนาะเออเปาะหลนลุตีจ่าดาดิแหละอะญาจีตะดิไม่ชิลุตีจ่าดาดิแหละอะญาจีเว้ยกั่นซ้อลุละญั่นซ้อลุละเซญญิยิน มันจีบาเด้เปาะล้นยินแลมันจีบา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 เปาะล้นยินแลมัน
เวรณะแลผิดไปแล้วเปียวเรขันธ์5หมู่แลไม่มีว่าสิทธิ์ชินเยเรขันธ์5หมู่แลทุกขังเวรณะชินเยเรขันธ์5หมู่ก็วิริยะมโนว่าขันธ์5อย่างที่ရှိတော့แลก็อัจฉัยดีเนี่ยไม่ตื่นกูไม่ใจตาดีเนี่ยตื่นเนี่ยแหละอนิจจังอยู่นี่เนี่ยตื่นอ่ะพี่สิทธิ์แท้มาชินเยไปเป็นมั้ยมีปูหลอมมีโซยสิทธิ์แท้เปลี่ยนจีบาเป็ดแท้เปลี่ยนจี ดอกกันเวรณะชินเยเรขันธ์5หมู่ก็วิริยะมีติขันธ์5อิหุเยปัสสนาติสิทธิ์แท้เปลี่ยนจิตีเนวาตีเนยชินเยเรขันธ์5หมู่ก็อยู่กันตีดาเลยอ่ะชุญญ์อชุญญ์ตริปัญญาวิริยะตมะริชินเนชุญญ์ตีใสแลยาชินเยเรขันธ์5หมู่ก็เปาะฮ้อเวรณะแลผิดไป That is a right understanding. We call that right understanding. Right understanding is very important for everyone in the world. Kabama Shidamya Luda Daimtwe Di Amyam Manyam Pinyaha. The most important. Diye Chidume. Mayala. Bawan Pyayara Amyam Manula Amyam Malula. Dine Gabayi Kamaukama Pyanera Amyam Manyala Amyam Majala. Dine Sivayi Loka Jomya De Mani Myara Ha Amyam Manyala Amyam Majala. Eri Amyam Manyam Pinya Alinyang Lulo Kaji. Lin Lembala De De Yui Amang A Pomye Pone Ma De. Eri Amang Pone De Amang De Ma. Manyimya muri, matiya muri, tapyam muri, matiya yu muri ha. Myane oma be. Edi amam pyakpo palo vale. Leyo. Leyo. Takaoyan. Sam solo. Takaoyan nyane. Latare nyabu. Tito tore soe. Leyo. Edi. Ni leyo. Layang alindu te kawaloka jitwe tinyan alinyang lo nire. Edi a tinyan alinyang o miyam bodaya jidribatan teyan chin tong jen pin maya naimbula. A miyene mami soye aduiri le malale me tinyan binyan mangalayen pyore sagari le malale me tinyan mayen Lode a lode le Mankam miyata la le me Andi jama Kamiyaru luloka Say e chanda jen tonga la le me Naja Virana no batana ma le Kuse te ayoni ne tuilu Say pshetai Vandare chandare khandamu pshetala Apyolon ni re khandamu yu pshetala Tamamu insinye te sikshinye re khandamu pshetala Virana ga shugan tira ga I did it, Tega, Wiria, Tati, Tamadi, Pinya. Era Rego, Mintin Nayan, Mintin Nayan, the Lord, Ludaya, Dinya, ha, Mimala, Pinya, a Leon, Lindle, La, the Lord, Moha, Moha, Pyok, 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 Piro, Madia Murile, Pyok, Baba, Lime, Eri, a Dinya, a Leon, Yashivi, Soye, Nyete, Senya Deca. ไอ้ติญญาเลี้ยงออมเนี่ยมีมองโทมั่นจิล่ะตริมันน่ะจิล่ะญิตะสิกก็เปี่ยวตะบ่ป่าวล่ะพี่รอเค้าเนี่ยรู้บัวมาตอกะปริเทวะนี่จုံยาอูล่ะซုံชုံมุรีเนี่ยบัวมายินสัญญะได้คาตอกะนี่ไม่จีอูล่ะไอ้ตอกะปริเทวะปริเทวะโซราแล้วยินปัดทุงูร่อดาบาเลยอตันถั่วพี่รองูร่อดาเลยฉิเตตุรีตีร่อลิไอ้ตอกะนี่ปริเทวะนี่ ลွန်မြောက်သွားခြင်းရင်လေဒီတတိပဋ္ဌာန်လမ်းကိုရှောက်ရမယ်ဟုတ်လားလိုက်ဆိုတောကရီကိုလွန်မြောက်လို့တတိပဋ္ဌာန်လမ်းကိုရှောက်ရမယ်ပရိဒေဝါကိုလွန်မြောက်လို့တတိပဋ္ဌာန်လမ်းကိုရှောက်ရမယ် အဲ့တော့တတိပဋ္ဌာန်အကျိုးခုနှစ်မျိုးမှာမြစ်တဲ့စိတ်တွေဖြူသွားလိမ့်မယ်တန်ရှင်းသွားလိမ့်မယ်နော်စိတ်ထဲမှာတောကတွေဖြီးစည်းတဲ့အခါအဲ့ဒီတောကတွေကိုကျော်လွန်သွားလိမ့်မယ်ရင်ဘတ်သူအော်ဟစ်ငိုကြွေးရတဲ့ပရိဒေဝတွေဖြီးစည်းနှိမ့်သက်ခံတိုင်း
ไอ้ปริเทวะนี่แหละจ่อตั้วเลยไปทุกข์ปริเทวะนั้นตัมติกมายทุกข์โทมนัตตานั้นอัตถิงมายบวชมากูซินเยมุทุกข์ริยอชิวล่ะสิทธิ์ซินเยมุณะโลมตายามุโทมนัตตาริยอมะเหมียวล่ะทุกข์โทมนัตตานั้นเอริกูซินเยมุสิทธิ์ซินเยมุทุกข์โทมนัตตาริยอัตถิงมายปิไตฉုံญิงตั้วโกยา อายะเมโกหริตริปตังลีบาสุรจินสันลัญญังจีหาเอกายโนเมโกตะคูรีโลลันไอ้ทุกข์ริโทมนัตตาริณะโลมตายามุริสิทธิ์ซินเยมุยิงตวาเลยเปนเซญญียินอโจตยะปะนะบาชิงาบาชิบาเนาะญาญัตตะอธิกมายะนิพพานโกเมี่ยวหมอกปุ่ยไหนเนี่ยแม่ญานโกยาโบเลบามันจิอ่ะมา ตติมันโกจี้ได้มั้ยนิพพานัตตะติสสิกิริยายะพระเจ้าเจตุกุโลบาลัยขันธ์6ได้ฐานะปิゅได้อุบ้งสร้างได้เตยสกันวินได้เอล่ะสุตองนี่ได้นิพพานติสสิกิริยายะเมี่ยวหมอกปิゅบุโซยินเลยบามันโดบาลินะอะลောက်ที่พระอามาขันธ์ทาบาลินะนิพพานชันตาเมี่ยวหมอกปิゅจินเลยดีตติปทานล้างโก ชอบป่ะอโจเตียเป็นละမျိုးเลยขนละမျိုးเป็นละမျိုးရှိဘယ်လိုနံပါတ်1ကမြစ်တဲ့စိတ်တွေဖြူစင်တန်ရှင်းသွားမယ်နံပါတ်2ကတောကတွေကိုလွန်မြောက်သွားမယ်နံပါတ်3ကပရိဒေဝတွေကိုကျော်လွန်သွားလိမ့်မယ်နံပါတ်4ကကိုရှင်ရမှုဒုက္ခတွေလည်းငြိမ်းသွားလိမ့်မယ်စိတ်ဆင်းရဲမှုဒေါမနတာတွေလည်းငြိမ်းသွားလိမ့်မယ်ဘယ်လိုမျိုးရှိ ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မဲ့ညာကိုလည်းရလိမ့်မယ်အဲ့ဒီမဲ့ညာရပြီးတော့နိဗ္ဗာန်ကိုဖူညာနဲ့ပါမျက်မှောက်ပြုနိုင်လိမ့်မယ်နိဗ္ဗာန်ချမ်းသာမျက်မှောက်ပြုခြင်းရဲ့လဲပါမှန်ကြည့်အောင်စိတ်ညစ်ရင်မှန်ကြည့်ပါတဲ့အဲ့ဒီတတိမှန်နဲ့သာစိတ်တာနုပ္ပတနာတတိမှန်တစ်ချက်လောက်တော့ယူသွားပါ ပါရာရေလှုပ်တွေကိုတင်းဖွဲ့တွေဖွဲ့လှုပ်ကြတယ်လှုပ်ရင်းနဲ့တင်းသူတင်းသားချင်းချင်းအမြင်မကြည်လင်မှုတွေဖြစ်တယ်ဖြစ်တဲ့အခါတယောက်နဲ့တယောက်မကြည်နှမ်းမှုတွေဖြစ်တယ်ဖြစ်တဲ့အခါဒီစိတ်แท้ပြန်ကြည့်လိုက်စိတ်ညစ်ရင်မှန်ကြည့်ပါအဲ့မှာ right understanding ဆိုတာလာလိမ့်မယ်နားလည်မှုရောက်လာလိမ့်မယ်ရောက်လာရင်ပြန်ပြီးစဉ်ပြေးသွားလိမ့်မယ်သဘောပေါက်လားအဲ့တော့ဘုရားတရားသင်ဖွဲ့လူမျိုးသင်ဖွဲ့ဖွဲ့ပြီးတော့ကျုပ်တို့လူမျိုးဟာဒီ เสียรออุยาซาโหเปียวดุโลวะอ๋อวาดาเปียดุโลวะงาโดหลูမျိုးอ่ะเนาะยันผิดตาโหกุโตชินเน่เด้กว่ายันผิดตาโหกุโตหมูเฮอกุโตเฮ่เด้หึยันผิดตาโหกุโตละอกุโตละอะกุโตละอะกุโตละเตนพ่อดิพ่อไปยันผิดเน่จ๋าเด้ยันผิดตาโหจุลุหลูမျိုးอ่ะเลยซวยเน่บ่ล่ะไม่ติดบ่อูยาซวยเน่บิยันผิดตาหา กุตุระอกุตุระอกุตุเด้เออเสียรอว่าโอวาทาไอ้ตัวเป้เด้เนาะไม่ซวยปรานะนากะจุสาโดจิอ่ะเออโกโรรุเนี่ยแหละยันผิดแท้ๆวินมาปาเน่เด้โกโรรุอ่ะยันผิดแท้ๆปามาหมกปูเด้เนาะยัสวะพะยาฮะเบญานันตันฑาตาก้วยเน่เด้ตูริโกญิญญ่อออกสิสัตเป้ดัดเด้พะยาเด้เออยันผิดตาฮะอกุตุมัน တိုင်းသူပြည်သားတွေသိအောင်ကိုရတို့ဓမ္မကတိကတွေများများဟောကြတယ်။တောင်းကြောင့်ကျိုးတို့လည်းဟောပေးရတယ်။ယံဖြစ်တာကိုယ်တော်ပုတ်ဖို့အကုသို့ဆိုရင်ကောင်းကျိုးပေးပါလားဆိုးကျိုးပေးပါလား။စောင့်ကြည့်လိုက်ပါ။ကြပါဦးဆိုးကျိုးတွေကယံဖြစ်နေကြတယ်။တွေ့တဲ့တန်ရုပ်ပုတ်တွေဖြစ်တော့မှာပဲ။စိတ်ညစ်ရင်ပါမှန်တော့ เอกเวทันตระเวลามีโกเมตฤชุญญะอุจิตาจิตตมิโตยะติตันอิอิเมสัตตาระตริปัฏฐานจินตริปันเตยะ4บาโรติอัตถิตันติชิจะบาเวโกอิอะยัมเมกโกอิตริปันเลวะโสระจินสินลัญจองจีติตัตตานันพะยาปิสิกะพุทธาริยะตาวกะหลองลงสงโนตัตตวะปองโตอิ วิทุฑิยะญิณเนเรสิทธิ์ติผุสินตวบุยาโตกะปริเทวานังโตกะปริเทวะโรโกตัมมะติกมายาจุลนตวบุยา
Doga domana dana go sinye mu se sinye mu doga domana darui atingamaya cho nyin dwago ya Nyaya dariya mego digamaya ya boya Nibana da chanda zomchede niban chanda nyin dago Tese kiriya yam yamma ubju boya Aya mego idribtan liwa sura jinsen lan nyongji di Ikaya no mego de kuri do lan de jong di do lan yip chepare lo tatana luru saya faya shendi. Gante di garuna sheta meta apye hoja ro mugeva vidati. Senye yim. Manjiva sude didya. นาจาจายะเรตมะปริตัมยาอาลุสิทธานุปัตตนามันลิติฉะตวาลิยาอยัตโกหะล่ะณะลุงตาเรยูซองตวาปิมาปุถุเซนสิกขะลิมุโลภะจองญิญญิโทสะจองญิญญิโมหะมานะสะเรกิเลสตาเรจองสิกขะลิญิตไตญิตไตตริปะทังมัมมาจิปิปัญญาเนสิทธะโกตันชิ้นออกเนาะสีโจหน่ายยะปิ အဲ့ဒီဖြူစင်သောစိတ်များနဲ့လူချင်းချင်းဆက်ဆံနိုင်ကြ၍ဆက်ဆံ၏အသီးသီးမှစိတ်ချမ်းမြေ့မှုအစစ်မှန်ရရှိ